Mingla Bashin, Maha Yuju Chenema Chuzulai Bade Nesing Disabini De, Yamazaga Zagatim Yago, Tijin is so you know, Kube, Maha Yuju Chenego, Sakailo Talino Manachana in Queni, Yaningana in Que Chenai, Zagatim Yago Disabido Mapillo, Matila Busra Mapialia, Kaulambo, Lane Gule, Nate Tabu Mamineo, no Maha Yuju Chenego, Mayo Tishude, Tayo Chinzi Dango, Jesu Demarishin. ကျွန်တော်ဘဝအကြောင်းကိုပျိတ်တတ်တွေတည်အောင်ပြောပြခြင်းပါတယ်ကျွန်တော်ဘဝမှာလူရဲလို့စဖြစ်လာကြတဲ့ကမိဘတွေရဲ့ဆုံးဖြတ်ခြင်းကိုခံလိုက်ရတယ် ကျွန်တော်လမ်းဝေးကောက်ယူငွေစားခဲ့တဲ့မိဘတွေအားလည်း ကျွန်တော်ဆယ်နှစ်သားအရွယ်မှာပဲဆုံးမတော်ခဲ့ကြကျွန်တော်ကမိဘမဲ့တကောင်ကျွဲအဖြစ်နဲ့လောကဒဏ်ရဲ့အထုအထောင်းကိုခံယူရင်းဘဝကျန်းကိုဖျက်တမ်းခဲ့ရတာဟောကျွန်တော်နာမည်ကိုမှတ်ထားကြအောင်နော်ကျွန်တော်နာမည်ကငြိမ်းချမ်းဒါပေမဲ့ ဝိုင်းရိုက်ခံရတဲ့တန်ရာကအသက်အနည်းုံမထိခိုက်ပေမဲ့အုံနောက်ကိုစစ်ဆေးကြည့်လိုက်တော့အုံနောက်ကင်ဆာဖြစ်နေတာတဲ့လူလောကကြီးထဲမှာနောက်ထပ်လွန်ဆုံးနေရာတနည်းတဲ့ခုလိုဘိုက်အငှားနဲ့ဓာတ်ထိုးခံနေရတဲ့ဘဝတက်ဆိုင်တည်သွားတာမှနောင်ဘဝ တူတလုံးတူတလုံးပြန်ဖြစ်နိုင်သေးတယ်။ဒါပေမဲ့ဂိတ်ဆုံးရောက်နေတဲ့ကျွန်တော်ကံကြမ္မာချွေးသိမ့်လိုက်တယ်ပဲပြောတာ။တင်းရဒီပေါက်တယ်ကွာတိလိုက်။တင်းရတကယ်ချင်းချင်းငါမမေးနဲ့ဘူး။သိမ့်လိုက်။လူလောကကြီးနေရဖို့အချိန်သိမ့်ရှိတော့မှသိမ့်ငါရဒီပေါက်တယ်တဲ့။တွေ့တယ်လဲကြက်တခုံဆိုတဲ့စကား ကျွန်တော်တို့တော့မန္တရားတစ်ခုပါဗျာ မင်္ဂလာပါအခုလိုမိုးရွှေလာမင်းနဲ့မျက်စုပရိထီဆိုင်ရဲ့
公牛为七牛为看他吗？真好呢呢。我也虽然每年元宵节没打算的过，最好老家的不得面阿龙接住点伢，就拿媳妇来表现嘛。人家说，第六困人有那真话，可怕的苦是差你个呀。苦了，毛家你也不安呢。真话，人家我们应该养个吧。真话，没完没了吧。真话，没个的呀。真话，没完的呀。两个嘛，送别到看个呀，没完没了吧。苦钱的，真话没办的呀，百度百花出来，真话没地方。大妹妹，真话没办的，百度百花出来的，都是真话把这手别开的来出来，真话不对劲嘛。阿龙们身上几个，工人队伍一一实实手别钱的没办人了。没事的嘛，真的。真的送别开了对吧，真的没办法的也行的嘛。老娘不睡多个小娘嘛。真的也没办法的呀。真的路上面啊，就是表堂我们站那个的对吧，谢谢教练哦，不是没事的对吧。真的手别开了，真的挺慢的。真的今年你零零年年表现哪了？培养你们么地的，真的也明白了。真的这样变相，看啥个样的不挖毛的，地表是一样的。真的南北嘛手别看个样的话，明白没一片。真的南北嘛就那水回来的。好哩，勒索哩罢了。就那地勒索哩有钱也看你，送人嘛。古家伙来嘞，非得面阿龙嘞。就那古你家阿龙，就那没大家看嘛。好哩，勒索哩有嘛他卑鄙，你在呀嘛？就那送人回家。就那没把人认为。叫变不回家吧，真的那天嘛，事业不顺利呢，事业没得呢，真的没办法赚，六万七的阿龙真的便宜不了，真的没办法，我没事了，不忘我闭门勇敢干呀了，看啥干呀的，不忘我的阿龙别聊这样的呀，真的没办法也辛苦。变不回家，跑的回来呢？没耐心到干木鸡，没把人捏扎进澳门，不能回家。真的，我万不回家吧，卢表姐。真的，你跟我去玩。哦，卢，我太累了。哦，好嘅。哦，有哪咩啊？有通知嘛？哦，我说毛娘娘变来的勒索了，啊啦，有新闻啥了？哦，之前都演啦。哦，下班了。毛娘娘，这个吧，姨妈，好的，毛娘娘也勒索呢，昆明昂都在闹他勒索关系的勒索，毛娘娘有嘛啦？呀？
ตาลีอ่ะตุ๊บเลยตาเกยเยตาตุ๊บจุ๊บไม่เจอเนนูอ่ะอ้วนมามามาเนี่ยนานแล้วอยู่ด้วยเนี่ยมาเลยแล้วถ้าอนิจจะเฉยด้วยเลยอ่ะคลีเนี่ยหยอกผิดอ่ะมั้ยสุดาก็ถามกูโดดไต่ๆซ้ายๆมั้ยไม่รู้มองมาเนี่ยเพื่อนสงญาไปก่อน นานาก็แม่เนี่ยมาแม่เนี่ย45ปีเนี่ยไงดิไอ้แม่ก็ตีนะสิจะไม่รู้ว่าจะทำยังไงดีดิ แม่ไม่ยอมงาติเลยเดี๋ยวแม่อุลิติเลยฮะฮะวันไหนอุลิอาจะไม่ยอมยันด้วยนะอุลิอาไม่เคยมาตั้งหน้าเสียบ้าเปล่าลูกเดียวสาวหรอกนายนายชาเนี่ยไอ้นอโดโอ้จะน้องคลินเนี่ยเบบี้ดูสาวชาวไหนไม่ได้อุลิเขาเดี๋ยวมาบ้าบิ้วเลยโอ้ เมื่อเจ้าหนูเนี่ยเราจูงมือพิวสุโกเวจีพี่เลยผมไม่เอาเลยอุลิอาจจะมุ่งตัวกันเลยเนี่ยเจ้าหน้าเนี่ยส้มมีแค่อะไรพี่มาวะอะกูเอาไม่เอาเจ้าหนูแต่ไม่ตั้งใจกูยินดีพี่อุลิอะอุลิเจ้าหนูไม่เอาไปดูเลยเจ้าหนูไม่เอาไปดูเลยจิมฮัจิซังอันนี้ดีลูกก็ไม่รู้จ้าตาลีกางเงินเต็มไปสิบวันจ้าบีอะกูที่ก้าจะมา ตาตามีเนี่ยมาเดียพี่อ่ะมีเดี๋ยวสองปีบ้างสุดาเนี่ยมาเส้นฉันเอาเดี๋ยวเราทำเอ้ยนะแม่ติดด้วยเจนี่แม่ไม่เว้ยเดี๋ยวแม่ไม่อ่ะยูเซียนโลกเอาอันไหนเนี่ยไปบีอันไหนอยู่ท่าเรือแม่ไม่เดียว ตู้นั่นไม่อยากเข้าโจดเองดีมีดมีอ่ะจะน้อยอเมย์แม่ไม่อยากแม่เบี้ยวตัวลูกมาจุ้ยนั่นลูกแม่หนูก็ส่งไปเขยรำโหดตู้บอกว่าตู้เอาเมียมูส่งเสียงมาสู้ลูกแม่หนูจะดีกันละ ตัวเต็งเอาเมียนี่แหละใช่ไหมเมนูนี่เอากูเห็นสิเกลือตัวงูยาพิจารณาไม่พอตัวนั่นแม่บุตรที่ไก่มาก็พิจารณาอะไรจะเมนูงูยาพิจารณาส่งเจ้าเขยตัวมาเลยตัวตาเดียวสีเลยเอ้ยอะไรก็รอตัวเตยวันยาวจ้าเนี่ยงูยาทำอาพิมา เมนูเราตัวติดติดมือกันละกว่าตู้มือปีกันเลยเลยเดียวงานยังมาวันเลยงานยังมาหน้าหนาวยังรู้สึกเช็ดเช็ดมากมีเลยตอนสุดท้ายลูกเราไม่สิบบาทรูปยังโอเคเอ๊ะสักการะยังบุบบุเส้นสบายดีจ้ะถ้าไม่มาลูกจริงลูกลงไปทาร์กเกลียวว่าไปเลยขามา
ခလေးကိုလက်စားဖြောက်ပြမှာဆိုလို့တနာလို့ဦးလို့မွေးစားခဲ့တာအန်ဒီရဲ့အချိန်ဒီအားလုံးကိုသားအတွက်ချိန်ပြီးပေးဆက်ချင်တာနဲ့အန်ဒီဒီလက်ကနေလာယူလို့တော့ပါဘူးလေဒီလူကဘလို့ပြန်လို့ဖြစ်လဲဆိုတော့မအတူပူစားတယ်ပူစားမလဲချိန်ဦးမီတောက်ချီကတော့ရိုက်ပြီးတော့အဲ့တော့အန်ဒီကရိုက်မပေးပြန်ဘူးဆိုရင်လေသူ့ကိုအချက်အဖြစ်တော့တယ်။အဲ့ဒါနဲ့ပဲအန်ဒီရိုက်ဖြစ်သွားလို့ဆိုတော့အန်ဒီကတောက်ကိုရိုက်ချစ်တာချစ်တာပေါ့တမီးအန်ဒီဘဝမှာအန်ဒီသားတိတ်ကိုရှိချင်အန်ဒီအတွက်နေလို့လာလို့ဆိုရင်ဟာရှင်းရှင်းပြောရရင်အန်ဒီတက်ရှင်နေတာဟာဘာတော့အခုလိုအန်နီတာအောင်မြင်တဲ့အမှုပညာရှင်တယောက်ဖြစ်တဲ့နေနဲ့အန်နီဒီကိုလက်ခံလာတယ်။အန်ဒီရဲ့အချင်းကြီးကိုပေးပြီးတော့ပြုစုပြုထောင်ပေးတယ်။ဒီလိုပါနေ။အခုလိုနေထားမျိုးရောက်လာတဲ့ခါမှာနေရှင်နဲ့ဘလောက်တိကျနေပြီးတိဖြစ်နေ။ဒီစနာချင်းကိုပါအတွက်အန်ဒီရန်ကိုယူခြေလက်ချတယ်။အန်နီတာကိုချစ်တဲ့ချင်းပြိတက်ကြမှာပြောစမ်းပါကိုသားသမီးကိုတစ်တည်းမီဆိုတာမရှိပါဘူးသမီးခုပဲသားသမီးကိုချစ်တာချင်းပြန်ရမယ်ဆိုရင်အန်တီကသူများထက်ခေါင်းတလုံးပိုသားတယ်ဖြစ်ဖြစ်ဘိုးရီဘိုးရီကြောက်ဘိုးရီငွေနဲ့ညီပါတယ်။နေသားမျိုးငါစောက်ရှောက်ဒီကကျနော်တရားကိမဲ့အမေကြံကြလာစားချွေးမယ်ဘာလို့မောင်မင်းရောက်ရဲ့ဘဝကိုသူ့ဘဝတရားဒီအမိုက်ပြစ်လို့ရရင်တော့ပြစ်ခဲတဲ့တော့ရွယ်ပဲပြန်ပြီးခံစားနေရမယ်ဆုံးမဟုတ်တာလည်းမပြောနဲ့ဘယ်နည်းနဲ့မှမဖြစ်နိုင်အမေကတော့ဒါလေးပဲပြောပြောကျွန်တော်ကမိသားပါဘူးဒီကနေ့ကျအေးမပြုတ်လာဘူးစက်တဲ့စက်တဲ့ exact ကိုပိတ်ဘယ်ရလာလို့ဘယ်ရမှန်းမသိတဲ့လူအများရာရာဆက်ဆက်ငါ့ကိုလာပြီးအမေဆိုပြီးဆွတ်ဆွတ်ဆွဲပြောနေသေးတယ်နေခုချက်ချင်းငါရှိရသွားမသွားရင်နေကငါရဲတိုင်မှာနော်ဘာအောင်မနေလဲကကအဆင်ပြေရလားကောင်းတယ်ဗျာကောင်းတယ်ဒီလိုပြန်နေလေ။အောင်မလာပါအောင်ဟဲ့။နေရလဲနေကိုတက်ကလေးတော့မကြည့်ဘူး။ဒုက္ခပါပဲ။ဟာပါလေချွေးကိုပြန်အရှူလေးပါလေလာပေးမယ်။လေးပါလေလာစားမွေးမယ်ကိုမရှိဘူး။ဒါကန်ဆုပ်ကိုသိ။ဒါတော့ကိုရအဲ့ရတဲ့ခြားထဲမှာရိုက်ပါလေ။အင်းတို့။အောက်ဘူးရရ။ဘာဖြစ်ပြောဦး။ဒါကြီး။အောက်တို့ကဒီနေ့တနေ့လုံးလား။တနေ့လုံးပဲ။နောက်ထပ်3သိန်းလောက်တော့ကျန်သေးတယ်။ဟိုခုတော့ပြောကျင်လို့ဟိုဖဲလုပ်လေးပါလေကျမနည်းနည်းပါးပါးပြင်နေလည်းမရအောင်လားဟဲ့ဘာဖြစ်လို့လဲမလဲကျမတော့ဒီလိုစကားမျိုးတွေပြောရတာကျမရင်နေနာလို့ပါဇလန်းရပဲမရဲ့ပြောလိုက်ပါဇက်ကအားလုံးချိတ်ထားတာမဟုတ်လို့ပြင်လို့မရဘူးမရဲ့ဇလန်းရဆိုပေမဲ့လေကျမတော့ဘီကျမအပြင်မှာအဲ့ဒီလိုစကားမျိုးအဲ့ဒီလိုလေတံမျိုးပြောဖို့နေတပါမျိုးလုံးထဲတော့ကြည့်ဘူးတာမဟုတ်ဘူးကိုကျမအဲ့လိုတွေလုပ်နေတာတော်တော်စိတ်မချမ်းပါတော်တော်စိတ်ဆင်းရဲရှင်ကပြင်လို့မရဘူးဆိုတော့လည်းမတတ်နိုင်ဘူးပေါ့လေပြောတာပဲနားထောင်ရအောင်ပါပေါ့မင်းမိလို့ပါဝတ်ကြည့်လိုက်တော့ပြောချင်လဲပြောရည်ရည်ရောက်နေတယ်နီးလေကိုဆိုင်ထိုးပြီးပါကိုနာမည်လေးပါရေးကိုနာမည်ကို
弄一下嘛，比钱我输你的那老天啊！ 咱们住啊，你住过？哎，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 
ဒီအကြောင်းလေးကိုပြန်ပြောအောင်ပါ။ဘူးလီရင်လာလုံးအောင်ပါ။နာနာအစကလူကောင်းမှာ6နှစ်အသမီးအရွယ်ညာကျူရှင်အပြန်အဲ့ဒီနောက်အနာရဲ့စိတ်ဟာဖောက်သွားလို့လာပါပဲကွာအဲ့ဒီကောင်သူကတော့ထောင်ထဲမှာအားထိုးခံရပြီးဒေသွားပြီရေးရတူသားလေးကျွန်တော်ကလမ်းပေးရောက်ဘီယံပဒါနဲ့ဘဝကိုကြောက်ခဲ့ရညီမလေးဆိုရင်လည်းအညွတ်တူတူတက်နေတယ်ရှင်အရှက်တကွအကျိုးနဲ့ဖြစ်လူညွတ်တုံခဲ့ဒါရီအားလုံးအမေကြောင့်အမေလူမဆန်လို့ဖြစ်ခဲ့ရကျွန်တော်တို့ဘောက်တပါးနေရတယ်ပေါ့ဘီယံဆက်လို့တယ်ဦးလေးရဘာဘာလေးလေးဟေးပါရေရေဘာဖြစ်လာတာလေမေမေရောဟဲ့ဘာဝင်ရေသူတို့ပေါက်ကြတာဟောလူရေဝါရောငူလေဩအာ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 ကျွန်တော်ဦးလေးကိုကျေးဇူးတင်ပါတယ်ဆိုတဲ့စကားတစ်ခုပါပြောမှတော့မသိတော့ပါဘူးလေရပါတယ်ကွာဒီလိုပါပဲလောကမှာလူဖြစ်ပြီးလူလူမကြင်ကြံတဲ့လူနဲ့လူလူကြင်ကြံတဲ့လူနဲ့
အဲ့ဒီထဲကငါးတယောက်ပေါ့ကွာဟုတ်ပါတယ်ဦးလေးအဲ့ကြောင့်လေဦးလေးကိုကျွန်တော်လိုက်နေဖို့ပြောနေရပေါ့ဦးလေးကိုတော့နန္ဒာတို့တောင်းမိပေါ့ကျွန်တော်အစင်းနဲ့ရင်းမြဲပြည့်ပြည့်စုံနေစေချင်တယ်မင်းစေရနာကိုငါနားလေပါတယ်အခုမင်းဝယ်ထားတဲ့တိုက်ခန်းမှာနန္ဒာတို့တောင်းမိကိုမင်းခေါ်သွားလိုက်ဒီလေရောမလိုက်တော့ပါဘူးဒီပတ်ဝန်းကျင်မှာနေသားကကြာနေပြီကွာပြီးတော့ဒီအိမ်လေးကိုလည်းငါတန်းရောင်းစင်ဖြစ်နေတယ်မရောင်းရဘူးကွာဟာကျွန်တော်လည်းအိမ်ကိုရောင်းပြဖို့ပြောနေမှာပါဦးလေအိမ်ကိုတကားပေးထားတယ်ကောဦးလေးလွမ်းတဲ့အခါကျတော့အလွမ်းပေးလိုက်ကြည့်ပါဦးလေကျွန်တော်ဦးလေးကိုတလဲပြန်ဆောက်ရှောက်ချင်လို့ပါပြီးတော့ကျွန်တော်မရှိတဲ့အခါဆိုင်နဲ့နန္ဒာတို့တားမိလို့ဆောက်ရှောက်ဖို့ရှိသေးတယ်အမေကဘယ်သွားမှာမလို့လေ။ဘယ်သွားမှန်းမသိသေးပါဘူးလေ။နိုင်ငံသားတွားရင်ကောင်းတော့စဉ်းစားနေ။ဟယ်လို။မမေ။နားကောက်ခွင့်ကပြန်လာနေပြီ။ရှူတင်တော့အချိန်မိပါတယ်မမေရဲ့။မမေရောဘုရားကျောင်းပြန်လာပြီ။ဟော။ဟုတ်ကဲ့ဟုတ်ကဲ့မမေ။ဟုတ်။ဒါပဲနော်မမေ။မြုံလာရခင်ဗျားလည်းဝင်တက်ပြီမင်းကငါကလည်းဘယ်မှာတိုက်ပြီတို့ရဟုတ်ခေါ့ခင်ဗျာပြမင်းစမီးကြီးမမြုံရဟမ်ကောက်လို့မောင်းလားမင်းတို့ကိုယ်ဝင်ရောမောင်းလားမင်းတို့ကဒီပါဒီပါပါလားဟမ်မင်းဝင်တက်ငါတို့မြင်နေရအတိုးဆက်လေသူလဲကြတော့ရုံးမမြုံလားမင်းဝင်တက်ငါမြင်နေရကြပါရကြပါဟာမတော်ပါဖျားပါဖျားပါဖျားပါဟောဘယ်မှာမင်းမလို့ရှင်းပါလိမ့်ကြောင်းမင်းမရှင်းပါဘူးကောင်းပြီဟဲ့မင်းတို့ရှင်းမယ်ဖျားတယ်ဆိုမင်းတို့မတရားမလို့ဘူးပြန်လို့တော့မဖြစ်တယ်ကွာဟုတ်ဟုတ်လားအာမင်းလာပါကောင်းလားเฮ้ยไปๆๆเนี่ยเบลี่ว่ะยาบาเลยอ่ะ6รอบเว้ยเนเน่ที่ว่ะล่ะบ่มาผิดป่าวนี่เตี่ยวเด้อล่ะไดรเวอร์ป่าเลยเปียอี้เจ้าสู่ชื่ออ่ะถั่วมะล่ะเอามิเลยตี้บีดิกูว่ากูหนีเอามั้ยบ่รู้တော့ป่าวจนเอาอะคู่โดวินกูหนีล่ะเจ๊ซุจนအဲ့ဒါရကူတော့နော်အာကိုကိုကျွန်တော်တခုတော့ကူညီပါလားကိုကားမောင်းနေတယ်ကိုကျွန်တော်နေဦးလက်ကူပါလားကျွန်တော်ချစ်တော့ရမ်းပါလေရပါတယ်ကျွန်တော်ပါလို့ကအရှင်တော့လူမိုက်လို့တယ်အခုတက်စီမောင်းလာလို့ကြံတယ်ဘာလဲဟန်ဖုန်းကင်ပြီးတက်စီမောင်းမလို့လားဟန်ဖုန်းခဏငါရတာပါဗီဇာစုအတွက်ကဒါမှမဟုတ်လူသေးရယ်အခုမှအိမ်တော်ရှိလားကိုမှမိသားစုရှိဒါဆိုဒီလိုလုပ်ပါလားဗျာအခုကျွန်တော်ရှိမှအလုပ်လုပ်ပါလားတက်စီမမောင်းနေတော့လေကားမောင်းပါတက်စီမောင်းတာပိုအတွက်ရှည်ကြိုက်တာပေါ့ကွာဟာဟိုဒရိုင်ဘာရေလို့မဟုတ်ပါဘူးကွာဟိုကျွန်တော်ကားလည်းမောင်းပြီးကျွန်တော်အလုပ်တွေလည်းကူလုပ်ပြီးပေါ့ဟိုဗျာဟိုလူယုံတော်လို့ပြောမလားမန်နေဂျာလို့ပြောကြိုက်တယ်ကောင်းစင်လားတက်တော့ဗျာမင်းကကိုယ်ခိုင်းအောင်ကိုယ်ကြောင့်ဘယ်လောက်တည်လို့ဘာဖြစ်လို့လဲမသိဘူးဗျာကိုကျွန်တော်စိတ်ထဲမှာဟိုးရင်ကလေးကတီးခဲ့တဲ့လူတွေကရင်းနှီးနေတာဘယ်လိုလဲအခုလုံးမမလားစဉ်းစားမလို့ဟာစဉ်းစားမနေပါနဲ့ဗျာကိုညီကိုတွေပဲဟုတ်ညီလေးတယောက်ကိုညီလေးတို့ပေါ်ထားပြီးတော့ဒီနော်လုပ်ပါကွာအဲဆိုရင်အခုကော်ဖီတောက်ထားလိုက်ပါနော်ကျွန်တော်ဒီသွားချိုးလိုက်ပါဟာဟုတ်ရတယ်ကိုရတယ်ဟုတ်နည်းနည်းပါမနေ့ကလည်းတက်ပါအောင်ဟိုထားအောင်နော်
လူမှန်းတည်တဲ့စာမေမျက်နှာငေးကြည့်အမေလို့ feeling အပြည့်နဲ့ခေါ်လိုက်ရတယ်လူပြည့်အကျိုးနဲ့ဘဝအလဲလဲအကွဲအကွဲနဲ့ဖြတ်တန်းခဲ့ရသမျှအမောပြေပြီလို့ယုံကြည်ထားခဲ့ခုတော့အမေမျက်နှာကြည့်ကြည့်ကျွန်တော်အမောစုံနေပြီမေဒီလောက်ကြက်တရီရှိရှိနဲ့အပြစ်ကင်းစင်နဲ့ဥရိယုတ်ပိုင်ရှိဘဲနဲ့ဖရာရဲ့တင်စာတင်ခဲ့အညာတာကင်းမဲ့လုံတော့ပိုင်ဆိုင်နေရတယ်လူတွေရဲ့လက်ခုပ်ဩဘာတန်းနေအတွက်ကိုယ့်ရင်သွေးကိုလမ်းဘေးမှာအိုက်စွန့်ပစ်တယ်လို့ပြစ်ခဲ့အမေတယောက်လားไม่ยอมมาดิดูแล้วเนี่ยคนย้อยเยตาเมินเลยดิเมินบดุเลยลูกဒါတော့တကယ်တမ်းမှန်ပြီ။ကိုငင်းကျန်နဲ့ကိုငင်းကျန်ဒါကျွန်တော်မမြင်ဘူး။တော့ချက်ပါဖြစ်တယ်။ကောက်ခွင့်ရပြန်ပြန်ဖြစ်လို့မမေရှာပေးတဲ့ဒရိုင်ဘာကိုအောင်မရော်လေ။တခါတည်းကိုလစ်တာပဲ။ကိုငင်းရောင်းဝင်ကိုကြီးလို့လုံးဝဆိုမလွယ်ဘူး။ဒါရယ်ဒါအောင်မမေကတသက်လုံးရွှေပေါ်မြတ်တင်ထားလာ။ဒီလိုကလေးကဝိုင်နဲ့ပြန်ပြီးများရန်ပြရတယ်လို့။ပြီးတော့ကိုကသူ့လိုငါလိုတာမန်လူလည်းမဟုတ်ဘူး။နော်။ရုံရောက်ခက်ရောက်ဆိုရင်ကြော်မကောင်းကြာမကောင်းမှဖြစ်အောင်မယ်။ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ခုညင်လာတယ်ဟုတ်ဘုကင်းခါလို့ရှိရောကျွန်တော်ပြောလိုက်ကိစ္စမမိနဲ့ဘုကင်းဆက်တယ်မှာပါဘုကုန်းနဲ့ပဲမျိုးပေးတာဒီဘက်ကတော့ဟုတ်တယ်နော်ရှုတယ်မှာသူအော်တိုလာရေးခိုင်းအဲ့တော့သူ့နာမည်ဘာလို့ပါဆိုလာပါလားပဲဒီမောင်မင်းကျန်းဆွေနာမည်မဟုတ်ပါဘူးဒီပေါ့တားနဲ့သူနဲ့ကဘာလို့မလုပ်လဲအခုတားစမှာဒရိုင်ဘာမရှိတော့ဘူးမိမရဲ့သူ့ကိုတားရဲ့ဘော်ဒီဂတ်လို့ခိုင်းတယ်ဟင်းတားရဲ့အခုမှတိတဲ့လူတွေကလူဆိုးမှမသိလူကောင်းမှမသိအတင်းကိုစုံကန်ယုံပြီးအလုတ်ခန့်ကျင်တော့တာပဲဟင်းတားနဲ့တော့ဖြစ်တယ်အဲ့ဒီကိစ္စမမေ့တာလားမမေ့ရှာပေးမှာပေါ့မမေ့ပဲတော့စိတ်မချဘူးဆို तू ကတကယ်ဖိုက်တာမမေ့ရသူ့လိုလူမျိုးတားစီမှာတယောက်ရှိရင်လေဒါဆိုဘာမှပူစရာမလိုတော့ဘူးမင်းသူ့ကိုချက်သူ့ကြည့်ရအရန်ရဲတယ်နော်တမျိုးပဲမောင်မေ့ရတယ်ကိုယ်စီမှာလို့လို့လေကိုယ်စီကမောင်မေ့ရကြည့်ရဖြောင်းနေပုံမှာပဲပြီးတော့စကားလေးနဲ့ကဲပါမေအားခေါင်းစားမေသားလေးကြည့်လို့လိုက်ပါမယ်နော်ဟုတ်ပြီမာယီကူလို့ပြည်တယ်ဆိုရင်အများကြီးကျေးဇူးတင်ပါတယ်ဒီမှာလဲစိတ်ရောကလည်းမပြီးလို့ပါရှင်ခါနကုပ်ပစ္စည်းပဲကိုပြန်ရတယ်သွားလိုက်ပါဦးမလားဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ကျေးဇူးသွားဟာတမီးနာနာအဲ့လိုမပြောရဘူးလို့တမီးနောက်တစ်ခါသူများအိမ်ရပစ္စည်းဘာပစ္စည်းမှမယူအောင်နော်သမီးအေးယူရင်လေးလေးရိုက်မှာနော်ဟုတ်ကဲ့နောက်မလုပ်တော့ပါဘူးမင်းတော့ရမလုပ်တော့အောင်လေအခုမလုပ်ဆက်တော့ကောင်းလေဒါမင်းမမေကိုမင်းအဲ့လိုမပြောအောင်မင်းမမေကစိတ်မမှန်ဘူးဆိုတာသမီးလမ်းပေးမှာရဲရဲစစ်စစ်မစွန့်ဘူးရတဲ့ရှင်သွေးချစ်ရမယ်စောက်ရှောက်ရကောင်းပဲအဲ့တခုလဲနေမင်းမေဦးမင်းခွင့်လွန်နိုင်ရမှာဘောမင်းမေကတဲ့ကိုနေပြီးသားလေမင်းကြောက်မင်းတော့လေးခိုင်းလိုက်ပြီပြောစရာရှိတယ်သူပြောရဒီနေ့ကစပြီးမင်းကကောင်းငင်အလုပ်ကမှဖြစ်သွား
ဟုတ်ကဲ့အဲ့ဒီတော့ကောင်းရင်ဒီနားမှာနေတူကဆက်ဆံနေတဲ့လူတွေအားလုံးမင်းအနေနဲ့ဆက်ဆံတာမျိုးမဟုတ်ဘဲနဲ့ကောင်းရင်ကိုစားဆက်ဆံတာမျိုးကိုဖြစ်စေချင်တယ်တိတ်လက်ကြီးရဲ့လုပ်မိပါလိမ့်မယ်ရဘလို့နေဘလို့ခိုင်းဆိုလည်းပြီးရပါတယ်ပါလိရဲ့မင်းသိပါမင်းမပြောတာဘူးမထားဒီမောင်မင်းညာကောင်းရင်ဘေးနားမှာရှိနေတဲ့လူတွေအားလုံးဟာသူ့ကုန်းနဲ့သူ့ဒရက်နဲ့သူ့သိက္ခာနဲ့အားလုံးရှိပြီးသားအဲ့တော့ကောင်းမင်ရဲ့ဂုံတိတ်ခါကိုထိခိုက်စေတဲ့အပြစ်မျိုးမင်းမလုပ်မရအောင်အထူးပြုပေး။ကောင်းမင်ဘာလို့ကျင်းလဲဘာလို့ချင်လဲဆိုတော့မင်းအမြဲတမ်းအရေးကြီးကြီးကြီးကြည့်နေရမယ်။သူလုပ်ချင်တာသူဖြစ်ချင်တာအားလုံးမင်းအမြဲအစဉ်တည်းလုပ်ပေးရမယ်။ရှင်းရှင်းပြောရရင်ကွာမင်းကကောင်းမင်အတွက်ပဲဖြစ်ရဟုတ်ပြီလား။ဟုတ်ကဲ့ဒီချာ။ဟေးအားရှိရင်သွားအောင်မလို့ကြောက်တမ်းပဲဒီသွားမှာငွေလိုက်မယ်။哎妈宝带你一年来我看到你家了吗阿姑哭那就那么没必要还是哪里对谁没说完了没下班了哇俺六级啊姑买六级啥啥那句哦明明啊就那么不等了奶奶都无法去那边那里对阿姑谁能去别端收一把呀一把哇姑这里面把他们去没说了嘞，啊，我吃嘛好，大的米有吃的，没米呢，送给我，再给。လာမင်းကိုအဝေးရနေလှမ်းမြော်နေရတယ်သူကအဲ့မင်းဒီတော့မင်းရဲ့အေးမြရဲ့မြေတော့ခံစားဘူးခုကခံမပါတော့ရဲ့ခုကလာမင်းကိုငေးမြော်နေမင်းမင်းရဲ့ရင်ခွင်မှာနေနေရတာပေါ့ကဲ Okay ဒါပဲဗျာကောင်းကြီးကားကြီးစားဆိုအကဲနေပြီပဲကဲအားလုံးထမင်းစားပါလေအမေစားနေပြီလားမစားပါဘူးသားရဲ့ဒီနေရာလေးကသာသာရာရှိတော့အမေကလည်းကော်ဖီလေးနဲ့ကိုစီကူရီရင်အမေကဘာလေးစိတ်ကူးရင်နေရဩမိမိသားတကူးရှင်တယောက်သားဆိုရင်လို့ဘာအတွက်ဒီနေရာလေးမှာအရန်ကိုငင်းချမ်းပြီးပြည့်စုံတယ်အင်းသက်လာလေးတလို့看你背景。啊啊，记者那个。啊，没给他一个。到龙山。到龙山也乱了，别查。我管的。啊，他管的，管。啊，法律那边，要不咱那边咱们也别查。啊，什么那边？没让没让，别事的啊。这没得。我啥都弄来呀，风向大过不？咱那的下了几天嘞？哎，所以你这是一路嘛货，这哪比得了？切，你这车上的风向不管了？好对吧？不不，这里在哪子呀？这边，都那是海椒的，都那个个特别大块的表嘛，哥我不都听的。慢几年了。姑姑变面脸子了，该怎么办？妈姐，等我帮忙。哎，罗明，我偏没有的面家的，今朝没有婆婆没吃哪里面？没接触的，今朝我妈面阿姨。
ငွေကလေးရတယ်ကျွန်တော်အခုလိုအသက်ရွယ်ရောက်တဲ့အထိတေချာဆန်းနေကြပြုစုပြုထုံးဘာနဲ့မှနိုင်လို့မရအောင်တန်မှုကြည့်တယ်မင်းပါဗျာသိမှန်တော့မင်းသားသမစ်စာနေပြလားမင်းသားတော်သမစ်စာပြည့်ပြည့်ထားတယ်ဘာတုံးဆောင်ကြမလဲရှင်ခင်းဆောင်ရပါတယ်ကိုကျက်သားရဲ့ဝတ်သားရဲ့စိတ်ကြီးသားရဲ့ငမြင့်ပဲဘောငါခုလေးတွေကြော်ထားတယ်ရပါလိမ့်ကြည့်ပါလားစပြန်တော့ရေးရပါတယ်ရွှေထက်ပါရတယ်ဟိုရင်ညင်ခွာရဲ့တုတ်လို့ခရမ်းညင်နီးတုတ်လို့ရပါတယ်တုတ်ညင်ခွာရဲ့တုတ်ဟုတ်ကဲ့ညင်နေပါလေအစီအစဉ်ချက်ဟုတ်ကဲ့ဟုတ်ကဲ့အာဒီလားတာအဲ့နေကြဟုတ်ဟုတ်ဘိုင်းနာလို့ဘိုင်းနာတချင်ကဘီကိုလိတ်တောင်ချောင်းလို့မင်းလာမိစားမယ်အေးပါဟိုကဟိုနော်နာမှာစားဟိုကကြိုင်ရသေးလားမသိဟုတ်ကဲ့ရပါတယ်ကြိုင်ရပါတို့ကကြိုင်တစ်ခွက်ယူပြီနော်ဟုတ်ကဲ့ဟုတ်အများကြီးလုပ်ပြီနော်ဟုတ်ကဲ့ပါအမလေးလုပ်နော်ကြိုင်စက်လို့နေရည်သေးပါလေးစေးလိုက်ဦးတိရရေကောင်းလေးအရမ်းများတယ်နော်ဟုတ်ကဲ့ရထည့်ပေးလိုက်တာပေါ့ကျွန်တော်ဆိုင်တော့ညစ်ပတ်တာပဲခင်းပြန်လဲဆိုရင်လဲပေးမယ်ကျင်စကားကိုကြည့်ပြောပါအမမအမင်းနေရမျိုးစကားပြောတာမာရီကြောရီကိုပြတဲ့ဟာမစားဘူးဟောအဲ့ဒီဟင်းนี่အကုန်ပြန်ယူသွားဟုတ်ကဲ့ညွန့်နေအမလေးတော့နန်းပဲကြီးမင်းသမီးရဲ့အာချမ်းရှာချမ်းနဲ့တင်တမ်းမရှိတဲ့မိမဟိုင်းပါမတင်နေဘူးလားဘာလို့ချင်လဲနံမကြီးမင်းသမီးစတော့တာကိုငုတ်ခံနေမှာဖြစ်နေမျက်နှာကိုအဆင်နဲ့ပဲဖြစ်နေဂျမ်းစိန်နဲ့တစ်ဆက်နဲ့ဖြစ်တော့တာကိုငါတို့ကတော့ငါထိုင်တယ်ခုခေါ့ကဟုတ်ပါရဲ့ညာလည်းညာခင်ဗျားသွားတာပဲကတည်းကမှာပေါ့အဲ့ဒီဘာလို့လဲဒီမိမဒီမိမအရင်ကြီးဟိုင်းတာပဲဆိုင်ဝင်ပတ်တယ်လို့ပြောတယ်你我他妈奶奶搞别的，你也晓得。မိသားစုတမင်စားခြင်းအရှင်ဆုံးဥချမိသားပိုင်ဘလောက်ကကောင်းလိုက်မလဲမိရဲ့ဟုတ်အားလို့ပေါ့အားမလာတော့ဘူးအားပါပါလို့ရတယ်ဒီပါဟုတ်ဒီဥစားမိတော့အသားတော့ဝင်ကုန်တယ်လေThank you.
ူမန်တိတဲ့ကာစားခလေးဘွားလေအမေခေါ်ကြွေးတဲ့ထမင်းတလုံးစားကြည့်လို့နေတိုင်းမျက်ရည်ကျရတယ်ဆိုရင်အမေရုံမှာဘူးလို့ပဲဒါမင်းကြီးကိုငေးပြီဒါမင်းကြီးရဲ့ကျွန်တော်ထမင်းစီစံတွေ့လင်းပန်းနေလည်းမစားချင်ဘူးအမေခေါ်ကြွေးတဲ့ထမင်းတလုံးမေရှင်ကွယ်မှာအိဆက်ခွင်ဒီခွင်ရေးလေးတွေရရင်တော်ပါပြီလို့တတ်တိုင်းတဲ့ခင်ဥပါရမီရဲ့ဘာကြိုက်ဟိုမချောက်ထောင်းကြဟွန်းဟွန်းခေါင်းရလာတာဒီမီကူရာဒါအဲ့နေထိုင်ဗီတာမင်ရတာရှိဝင်လိုက်ရပဲဘယ်တော့မကောင်းနိုင်ဟုတ်ကဲ့ပြန်မယ်လီတားကြိုက်တယ်မင်းညာကြီးချက်ထားတယ်နော်ပပူနဲ့ဒါဆိုရင်လေကိုကိုကြီးညောင်းမှာကျွေးလိုက်မယ်ဘာလို့ကျွေးရမှာလဲတားရဲ့တားကိုစားစီချင်တော့မိမိကိုယ်ကဘသူ့ကိုမှတော့မခိုင်းနဲ့အပင်မခံအရေးပြက်ခံကွန်ချက်ထားသူ့ကျွေးမှာငါတော့တူစရာမို့တူနေရပြီဒီတော့အများကြီးတားပြောက်ရဲ့ဘယ်ကုန်မှမလဲကျွေးလိုက်ပါဦးနော်တားခွေလိုက်မယ်မခွာဘူးမပါအစားရှိနောင်နောင်နဲ့နော်တခါခေါ်ကြွေးပြီးအငြင်းတန်းခေါ်ကြွေးနေရတယ်လူဆိုတာသူ့ဉာဏ်နဲ့သူတန်တန်ဆက်ဆံတယ်ပါတယ်ပါစားလို့မကုံရင်တော့မှပါအတွက်ရည်ရွယ်ထားတော့ဘူးသူ့မှာခွဲမကြွေးနဲ့ဟုတ်ပြီလားအဲ့ဒီကြတော့လေမပါလေအခုလိုသွားတာသူ့ဘီရတာရှိတယ်ဟိုသာဆိုရင်တော့မေ့ပါစီကျွန်တော်ကတော့အမေမပါတော့ဟိုလိုလိုက်တယ်ဟာလေအမေဘေးမှာရှိနေတယ်စိတ်မလွတ်လပ်ဘူးဆိုတော့အဲ့လိုလည်းမဟုတ်ပါဘူးခြေရောမျက်လုံးရောပုံစံဆိုင်ကြည့်နေတော့ပုံကိုယ်ကြီးချင်းဖြစ်တော့ထင်တာလေရှားတာများလုံးတော့လေတံခိုးကရောတာကိုရကြဘူးချင်းရမှာဖြစ်ကိုဘာလို့ဆိုလို့လဲခါကျကိုစကားကြီးချင်းရမ်းလာဟာပိုင်နာမဝဆုံးမှာအကိုသားတော်လာကိုဒူတော်ဒီပြင်ဝဆုံးယူပါလားကွာမဖာရင်းရတော့ပါလေခစ်စားတာလေကိုတို့ဘဝတွေပါအမြင့်ကိုပြန်နိုင်တဲ့အခွင့်အရေးမျိုးရခဲ့ရောဒီတော့ကိုတူလေးလဲကြအမြင့်ကိုပြန်နိုင်တယ်လောကကြီးကိုအပေါ်စီးရနေကြည့်မြင်ခံစားနိုင်တဲ့အခွင့်အရေးမျိုးရသည်ချင်းအဲ့တော့ဒီညိုဟာကိုယ့်စိတ်ကိုအကြည့်ပါလားစိတ်ကူးတွေကိုအကောင့်ထဲပေါ်နိုင်အောင်လေဒီကမှာဒီကဆိုင်ရတံ
မင်းသားကိုမင်းသားရဲ့အမိကနားပေးမှာရရဆက်ဆက်စွန့်ပစ်ခဲ့တာနော်မင်းသားရဲ့ဘဝတလျှောက်လုံးမှာအမေကိုနာကြည့်ခဲ့သမျှခံစားချက်တွေကိုခုချစ်သူကိုဖွင့်ပြောရမယ်အခန်းဟာအဲ့ဒါဆိုပြဿနာပဲအမေနဲ့ပတ်သက်ပြီးအဲ့လိုခံစားရတဲ့မှုမျိုးကျွန်တော်မှရဖို့မလွယ်ဘူးထင်တယ်ခုပြောမယ်မင်းရဲ့ရဆက်မှုတွေတလုံးလုံးခံစားနာကြည့်နေလားမင်းဆိုတဲ့အတန်ချလိုက်တာစိတ်ထဲကမုံဒီစိတ်တွေအလိမ့်လိုက်အလိမ့်လိုက်အလိမ့်လိုက်တက်လာဝေးထုတ်လိုက်မင်းသားအဲ့ဒါဆိုရပါစိတ်တင်းမှုနေတာကျွန်တော်တခါမှအဲ့လိုမျိုးတော့မတွေးဘူးဦးဆရာသမားရဲ့ကျွန်တော်ကလေအမေကိုနာကြည့်ဖို့မပြောနဲ့အမေစိတ်မချမ်းသာမှာဆိုလို့အဲ့ဒါလေးတော့တစ်ချက်မေ့ဘူးလားမဟုတ်ဘူးမင်းကလေကမူရအောင်ခုခုတော့လုံးမဖြစ်မှာဘောဗျာစဉ်းစားဗျာဘောကမှာအမေနဲ့ပတ်သက်ပြီးတော့ဘာတွေထိခဲ့ခဲ့ဘူးဘာတွေခံစားခဲ့ဘူးလဲအဲ့ဒါဒီပွားယူဘောဗျာအဲ့ဒါမှပိုဆိုးတာဗျာအမေကကျွန်တော်ကိုတခါမှထိခိုက်နိုင်ချင်မလုပ်ခဲ့ဘူးကျွန်တော်မျက်နှာကြီးတစ်ချက်မညူအောင်လူနေတဲ့ကွက်လည်းမရှိအမေကပဲအစားလာရလူလေလေးမင်းဖြစ်စည်းပေးခဲ့တာဘာမှလာမပြောနဲ့ငါအဲ့ဒီမျက်နှာကိုလုံးဝမကြည့်ချင်ဘူးရှောင်းလိုက်ပါတော့ကိုယ့်ရဲ့ဘာမှမပြောပြော तू ကကို့အမေပဲမလားအမေငါ့ကိုလမ်းမှာအလုံးစွန့်ပစ်ခဲ့တယ်အမေငါ तू နဲ့ဘာမှပတ်သက်စရာအကြောင်းမရှိ तू မြင်ငါပို့ပြီးကြေခွဲဝမ်းနေတယ် तू တက်လည်းငါတစ်သက်လုံးငိုခဲ့ရချင်းမနှဲတော့ဘူး तू နဲ့ပတ်သက်စရာဘာအကြောင်းမှမရှိတော့ဘူးငါမတွေ့ချင်ဘူးဝေရောငါသွားမယ်အားလုံးနဲ့ဝေရောငါသွားမှာတိုက်ရင်လည်းအနေတတ်တာမလားမပြောပါနဲ့ဟာငါလုံးဝမကြားချင်ငါ့ကိုလမ်းမေးမရိုင်းဆိုင်တကောင်လို့ပြီးပြလာတာဘာတူကြောင့်အဲ့ဒါအမေကြောင့်ပဲလေငါ့ကိုလမ်းမေးပါရရစက်စက်တလိမ့်ဆန်တက်ကောင်လို့ဒီပဲစွန့်ပစ်ခဲ့တာမဟုတ်လားမောင်းနဲ့အယမ်းမောင်းနဲ့အမေကိုကျွန်တော်အယမ်းမောင်းနဲ့အဲ့ဒါပြောတာပေါ့မင်းသားရာကောင်းလေဗျာမူးဝင်သွားရင်ကောင်းမှာပါလို့ပြောတယ်ကဲကဲမင်းသားပြန်မသွားဆက်နားလိုက်ပါနော်ဆက်နားတော့ကဲမင်းတို့ဘာသွားလဲဒါစီနေရဲ့မင်းလားနောက်ဝိပဲဝေစာ C40B ရဲ့ဆက်တော့ဒီမှာ locket သီးလေးလေဇက်ဆိုတာစိတ်တူလေးနဲ့စီတာအဲ့ဆက်လေးပါဟုတ်ခဏကိုညင်ရတယ်အောင်မသိဘူးခုနကတော့ဟိုတော့မှာအန်နေရတွေ့လိုက်တာပဲလူကလည်းကတော့ငွေရဲ့နေမကောင်းလားမသိဘူးကြည့်ရတာအခြေအနေမှန်လို့စေကမ်းပြေးပြီနဲ့ဟာနေမကောင်းရင်လည်းပြောတာမဟုတ်ဘူးနားမှာတခုဖြစ်မှာဒုက္ခအောင်ဘာရင်းလားရှိလားဟုတ်ကဲ့ရှိပါရှင်ကိုညင်းညံ့တော့ခံလားဟုတ်ကဲ့ဥကကိုညင်းညံ့တဲ့ငယ်ချင်းမှာကွာကိုညင်းညံ့ရှိတာ
ဦးပြန်လာတယ်ဟုတ်။ဟုတ်တယ်မလားအနေမင်းနာ။ဘေးကမင်းနာမင်းနာ။တကယ်ရရတယ်ဝင်လာပြီနော်။အမလေးသမီးရဲ့။အဲ့သမီးပါတော့ကြမ်းနေနော်။ကျင်းပေါက်ဒီမှာရှိတဲ့ပစ္စည်းတွေအကုန်လုံးယူသွားတယ်ပြင်တိုက်ထားတယ်ရွှေသွားအဲ့ရွှေကားတော့ပါရိုက်ပြီးတော့ချုပ်ယူသွားတာဒီဘွားမှာဝင်နိုင်စားနိုင်နေနိုင်တာဆိုလို့ချစ်ဦးပြီးနေမယ်ကျမအပြိုကြီးဆိုပေမဲ့ကို့ပစ္စည်းကိုထင်းထင်းသိမ်းသိမ်းနေတတ်ပါလေဟာရှင်ကြီးပဲရှင်ကြီးပဲဟောတော့ရွှေရှိတာပဲရှိအာဝါလာဒီပစ္စည်းဘယ်တော့ရှိရဆိုငါသိရနော်ဟမ်ကျန်ရုံကုန်ကြီးလာလေ။ဆက်နေနေလာလေ။အော်မလိမ်ပါဘူးဗျာ။ဘုရားသူမိုးချိုးပြစ်တဲ့မြမနဲ့ညာ။သူ့တော်တက်လို့ရတော့လေ။သူကဟုတ်လို့ပြုံးပြုံးအသက်ခံနေ။ရှစ်တီရလေငါ့ကိုကြည့်ရကြည့်ရ။ဘိုးတော်ဖတ်တာဖြစ်သွားတယ်။မင်းနာဟိမင်းနာစကားတမှာဘောနော်။ဘယ်စက်ထဲမှာကားလဲ။ဖေးရဲကားရဲ့မင်းနာမဟုတ်ဘူး။ဗီဒီယိုလည်းမပါရဲ့မင်းနာ။ကူတော့လက်မထိုးရင်တော့အေးထိုးမှာပါ။တာနာမရဲ့ပြည်တယ်။တာနာမရဲ့ပါ။မမေးနဲ့မနန်းနာ။ဟုတ်ကဲ့ရှင့်။ Yep. ဖေးပတ်ညလိုက်တာလည်းရရတယ်။အိုး!တာတော့ဦးဖောက်ဆက်လာ။အေးသူကိစ္စရှိလို့တဲ့အိမ်ပြန်တော့ကြမယ်တဲ့သူအေးကျမမသားဆောင်မယ်ပြောတော့မင်းတို့လည်းတော့ဘယ်ပြစ်မလဲဘာပြောလို့လဲဘိုက်ဆောင်နေပြီဘိုက်ဆောင်နေပြီဒါဆိုလည်းအိမ်လိုက်ခဲ့လေမဟုတ်ကြည့်မယ်တိုင်းမှာရောက်နေများရှိတာရှိတာဟုတ်ပါဘာသာအယုတ်လဲပြီးမယ်အသားမမျိုးလဲမဟုတ်ကြည့်ဆရာပြောအပ်ခံနေတယ်ကောင်းကိုက်တဲ့ဝင်တော့ပူဆိုးလာတယ်ကျွန်တော်ကြည့်နေတာခင်ဗျာအုံနောက်ထဲကဒီထဲကပူပူကြီးတာကျွန်တော်တို့မျှော်လင့်တာအန်တရားပေါ့ဗျာကျွန်တော်အတွက်လည်းစိတ်မကောင်းဖြစ်ပါနေစေအားလုံးနဲ့နှုတ်ဆက်လို့ရှိပူပူနီးတာဘာလဲဟာဒီဝါလီဟုတ်ငါဘာထားရမလဲဟာသားတယောက်တည်းပဲတို့ရတယ်မီးဖီလင်းနေတော့ဘလို့ဖြုတ်ကုန်လို့မသိဘူးငိုတော့ငိုနေလားတော်မကြည့်တော့ဘူကျေးဇူးတွေ့တယ်ဘာလို့ဖြစ်တာလဲတားရည်ကျွန်းရောမင်းခန္ဓာရောက်သွားတယ်ဖြစ်ရှိတာပါရဲ့ဧည့်သည်ရဧည့်သည်
ยูจ๋าหนูจ๋าเนี่ยบะซัดแท้หนูฉะทาละมีบะซัดแท้ช่ะมาดิเลยเดี๋ยวอยู่ไปเปลี่ยนไปได้ป่ะงาหมออกูเนี่ยดิป่ะเอ้ยอย่ามาไอ้เนี่ยไอ้เนี่ยพอดิพอดิเฮ้หมออ๋อเนี่ยซะไม่ได้กูว่าดูจ๋าดิจ๋าหน้านี้ไม่คันเลยเย้สะคั้นปูไล่เย้กว่าดูเสร็จ ไอ้อยู่มามิญญามาหุบดิบาพี่จ๋าเลยวะโหบาพี่อ่ะไอ้อยู่มามิญญามาหุบดิมิญญามาสุยงาไม่ရှိတော့သူငါခံတယ်ဝင်နေငါပစ္စည်းကိုပိုင်စိုးပိုင်နေယူဝိတ်ဒါတစ်ပို့ဆိုတာငါအညက်တနုတိမ့်ထားတယ်ငါလက်စုပ်ကိုခိုးထားတယ်အဲ့တော့မိญญามาစုရင်ချော့မော်မေးပြီးရင်ပြန်တောင်းပေးအဲ့ဒီလက်စုပ်ပြန်ရလို့ငါတို့အရင်ရေးကြည့်မပေးလို့ကတော့မိญญามาကိုထောင်ထဲထည့်ဖို့လည်းငါကမလေးဘူးစီးမဲ့ကြမ်းနေဖြစ
ြန်ပြီးလိုက်နာမယူနာမယူနာမယူကျူပါလေအဲ့ဒါကောင်းကောင်းလေကိုညီမကိုပြန်ပေါ်ပါကြည့်အဲ့လည်းသူယူပဲရုံးမယ်ကိုတောင်းမယူတော့ကိုပြန်ရအောင်ရှာပေးမယ်ဟဲ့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 ဒီမှာဒီမှာပြောပြရစီနော်အဲ့ဒီလိုလွယ်လွယ်ကူကူပြန်ခေါ်သွားလို့မရဘူးနော်ငါလက်စွပ်ကအရန်အရေးကြီးတယ်ပြောင်းလို့မဖြစ်ဘူးညီမခိုးထားမရရအောင်ပြန်ရှာမှဖြစ်မယ်အန်ဒီရက်စိတ်ကပြန်ရှာပြီးပြီဗျာကျွန်တော်ညီမကျွန်တော်ရအောင်ပြန်ပေးပေးပါအခုကျွန်တော်တို့ပြန်ပြရစီသူသိကြောက်နေလို့ပါတိုင်မကြောက်တယ်ငါကိစ္စမဟုတ်ဘူးနော်ပြန်လို့တော့မဖြစ်သေးဘူးညီမကယူပါနော်ဘိုက်ထဲညှို့ချထားရင်ဘယ်နဲ့လုပ်မလဲငါအဲ့ပစ္စည်းကိုပြန်မတွေ့လို့မဖြစ်ဘူးလေကြောက်ကိုရှာရမယ်မရရအောင်အဲ့တော့အန်ယူကဘလို့ဖြစ်ချင်သူယူဓာတ်နဲ့ခွဲပြီးဒါမှကျင်းနေမယ်ဆိုလည်းရှာပြမင်းတို့တားခေါ်လာတာပါတားလာမခေါ်လာရင်ဒီလိုပြဿနာမဖြစ်မှာပေါ့ပြီးတော့တီယူလဲဟိုတားအသေးချပြောနိုင်တာပါသူ့ဘိုးလုံးနဲ့ရှာလို့ပြေးမှမတွေ့တော့ဘာပြောလဲတားမပြောဘူးအဲ့ဒီပစ္စည်းမိမိအတွက်ဘလောက်ရေးဆိုတာမိမိပဲသိနော်ကြောက်လို့မဖြစ်ဘူးတားမိမိဒီပစ္စည်းပြန်မတွေ့လို့မဖြစ်ဘူးမာရီချိုးရင်ကြည်စမ်းပါတားတောင်းဝင်ပါမေဟာသူ့ခေါင်းအေးစဉ်းစားရင်မှပြန်မေးလိုက်ပါမယ်ตาตองมาเมียตรุไปเปลี่ยนได้ป่ะเนาะคุณยายขมยายเปลี่ยนขอรอดิตั้วๆตุ๊ม้าไอ้เนี่ยแหละลาดีดิพี่รออคันเนี่ยก็เลยป่ายซูป่ายเนี่ยวินเนี่ยปิสีดิโหเลยยูไก่เนี่ยอลกะหลุเลยดิดิมาตาหลุมาอ묘แจ่มาอโยเด้แห่นี่ญะมาโคดัดเด้โซกระเด้โหว่าลินิโนမျိုးยอไม่ตั่นมุเฮ่หมัดทา
မေအမေတခိုးလို့တွင်တွင်ဆွဆွဲနေတယ်မေရဲ့အမေရခောက်ခောက်ပါစိတ်ချပါလို့ထင်းထင်းရတဲ့အမွေတခုခေါ့ပါမယ်စညံစည်းတင်ပါလူတင်ခါပါတိတ်ပြီးဆွဲတဲ့ခါပူလောင်တာဟောဘိုးဘောင်းမေပြစီတဲ့ပြက်ချင်တယ်ပြောက်ချင်တယ်ပြောက်မှာပဲအခုလည်းဒီလက်ဆွဲလေးပြောက်ပါသေးတော့ဘာမှမမြောမနေတာဒါတိတဲ့ကောင်းလက်ဆွဲပြောင်းဝင်ပြီနော်ဒါရီဒီလိုလက်ဆွဲတကွမဟုတ်ဘူးစေဝင်းတော့တားဝယ်ပေးနိုင်ပြီဆိုတော့မမြင်သိပါဘူးဒီမင်းနဲ့မျောတာလက်ဆွဲတန်ဖို့မဟုတ်ဘူးဒါမျိုးရိုးစင်စဲထင်းထင်းလာတဲ့မိဘအမွေလည်းမျောတာအခုလေဒီလက်ဆော့ပျောက်သွားတာမဟုတ်တာဖြည်းဖြည်းချင်းပြန်ရှာရတာပဲအခုကမမီနေမကောင်းပါဆိုလို့ပြောနေတာကဲပါမမီလည်းနားလိုက်ဘူးနော်ဒါကိုညင်းချင်းစီခဏတော့လာဘာဖြစ်လို့မလဲသူ့တော့ပြန်ချောမှာမဟုတ်ဘူးဘာဖြစ်စချောမှာလဲပါပါ့ကိုမမီတက်တက်လို့ပြုစုယူရပြိုးထောင်လာတာနော်ဒီလိုအတန်းစားရစီမှာဒူးထောက်မှာမဟုတ်ဘူးတော့နားလေမမီရဲ့တိတ်ပြီးသားလိုက်နားလေတော့မနေပါနဲ့ကိုညင်းညာလေအချုံးမပြေတာလို့စိတ်ရင်ကောင်းပါလေပြီးတော့အဆအရာစိတ်ချရတယ်မင်းရဲ့ပြစ်စာရှိတယ်မင်းပြောရဖို့ဆိုလွယ်လာမှုမင်းတို့လေအမေမျိုးဖမ်းမလို့လာတာမဟုတ်ပါဘူးကွာ။ဟုတ်တကယ်နော်။တကယ်ပြောတာပေါ့ကွာ။ကိုညင်းညံ့ဟော။ဥကရေချိုးကမ်းမှာကြ။ဟော။အဲ့ဒါဦးထိုင်ဆောင်မယ်လေ။စားလီနန္ဒာရဲ့အကွက်နန္ဒာဘာမှမလုပ်ပါဘူး။ဟမ်။လုံးလောရအောင်လား။လုံးလောရအောင်လား။မတရားလာလို့လို့ရအောင်နော်။ကိုညီပြရသေးကိုဖုန်းဆက်ပြီးခေါ်ပြလိုက်မှာဘာမှမလဲ။ဘာလို့လောရမှာလဲနန္ဒာရဲ့။နန္ဒာမလက်စုပ်ကိုမယူလား။ဟုတ်တယ်မလား။
Eri mana le? Mana ni ya? Ho Andy yo, alu jualan piyo. Nampak tu ke bapa baju aku. Si ni ada tu tu kong jago na. Ay mama suai jual le. Cai lu lu, alu suai mi apa? Ho baik, ho baik. Kau yang mana? Yang ni dah baik, aku yang ni. ว่าช้าอืมโอ้ยชื่อเดียวกันเลยเนี่ยนะของตุ๊กเกอรี่เดียวมั้งครับตุ้มยาพิเศษโอ้ยพ่อยาเราดูดีเสียงสูงอะไรไม่ได้ช่วงมาเลยกูซาเลยอะไรตะคุ้มมาในร้านด้วย ฉันมาสิเดี๋ยวมาขันน้ำมีเดี๋ยวมาคุยอะไรอะไรไม่กี่สัปดาห์แล้วมั้งบ่าวฉันเอาที่สัปดาห์แล้วมาบ่าวเขียนอยู่ไม่มีเสียงอะไรหรอกเขาโน้มฉันว่าเธอไม่มีท่ามาแล้วด้วยเธอหน้าเว้ย ที่กูคุณไม่ต้องมาที่น้าที่น้าจะเตะเจ็บใจปอบที่เนี่ยดูเนี่ยไม่กลับกูตาล่างหูพี่กูไหมกล้าเตะไม่รู้พี่คุณยิ่งยังอ่ะน้าอยากรอบ้าต้องเงินยันละพี่รอของขวบพี่รอใช่ไหมพี่จะน้องกูยิ่งยัง Oh, no, no, ready, no! Hey, man! Come on! ผู้เดียวมาดูก้าวไปช่วงนี้นะถ้าเราดีกว่าก้าวมองจ้วนอยู่เดี๋ยวเว้นไม่ได้ดูมองสิก้องเงี้ยไอ้เนี่ยมันเป็นเพื่อนเชื่อพี่นี่นี่มันตีกูมาปากเดี๋ยวเว้นใจทำจ้าเสียผู้ใจเห็นใจจะมาอ่ะงัดเต้ามือกูเนาะนี่ใส่เท่ามาบ้าชีสังอาทิตย์เนี่ยเนี่ยเราเลยงัดบ้าตาเดียดเด็ดนี่งัดเต้ามันน่ารู้เช่นนี้นะ อาตาตีกองปองเลยพี่เนี่ยนะเนี่ยนะมาชมเช่นเนี่ยลูกเขาว่างานก็จะมาร้องมาเองแต่ด้วยเวลาเล่นน้องมาอย่างกูก็ตาบ้าพี่เด็กยังเว้นจีเลยบอกว่ามาเองอาตาคุณพี่เด็กดีเนี่ยจิมาอาตาหัวช่วยลูกอุทาอาตางาบัวงากระบะงาเอ็ดเว้นนี่ลูลาชีป่าเลยสิเนี่ยเขาเนี่ยมาพี่เนี่ยอาตาไม่ใช่มาเลยใช่ไหม ตาลีถ้าอยากให้มีมาเข้ามาละตาลี Kau tak ada dah, ya lo. Pompa yang lawas lo. Tapi betul nama siapa? Oh,
အခုတေချာစစ်ကြည့်တော့ဗာအသိမှပြဿနာရှိတယ်အသိမှတဲမှာရှိရတော့သူ့ရဲ့တော့လောက်ပြည့်စင်းနေပြီကုလို့မရတော့လားဆရာတဲစားထိုးပြီးတော့ကုသတဲ့နေလည်းတော့ရှိပါတယ်ဘယ်လိုလုပ်ရမလဲဆရာတဲလှူမဲ့လူရှင်ရှားမှာအဲ့ဒါဆိုရင်ရှားမနေပါနဲ့တော့ဆရာရဲ့ကျမအသေးကိုကျမပေးပါမယ်ကျမလူလောက်ကမှနေရကြာပါပြီဆရာကျမတည်မယ်ဆိုရင်တည်ပြောပါပြီကျမသားညအခုမှငငယ်လေးရှိသေးတာလူလောက်ကမှသူလူစရာညာရှိသေးတယ်ဆရာသူတည်လို့မဖြစ်သေးဘူးကုညီပါဆရာရဲ့ကုညီပါကျမတည်ဟုတ်ကျမတည်ဝဲရှိပါနော်မာရဲ့တွဲဥစွာပါလေ။ AB ပါ။အဲ့ဒါဆိုရင်မာကြီးအသေးလှူလို့မရောက်ဘူး။သူ့ရဲ့တွဲဥစွာအိုဖြစ်နေတယ်။အရေးကြီးတာအဲလှူမယ်လှူရှင်ရဲ့ဦးနာရဲ့တွဲဥစွာတူမဖြစ်မှာမဟုတ်လား။ကျွန်တော်လည်းတက်နိုင်တော့တော့စွမ်းကုန်စူးစမ်းကြည့်ပါဦးမယ်။ကေပါမစရာရဲ့ကျမပါတီသားလေးတယောက်တည်းရှိရသူတည်းလို့မဖြစ်ဘူးကျမသားရဲ့အတဲကိုအစာထုတ်ရမယ်တဲ့အမြန်ဆုံးရှာပြီးပါဆရာရဲ့ကုညီပါဆရာရဲ့နော်ညီပါမွေးစားမိပါတယ်ပါဆုံးပါပါမင်းဘွားလည်းတော်တော်ကြံ့ခဲ့တာပဲကိုအော်ဒါနဲ့ဟိုမင်းမိဘအရင်တွေလိုက်မရှာဘူးလားမင်းမတွေ့ကြဘူးလားစတော့တော့တွေ့ကြတယ်ခုမတွေ့ကြဘူးဘာဖြစ်လို့လဲစိတ်နာသွားပြီလားစိတ်ကနာသွားတာတော့တွင်းကြီးကြီးသွားတာဘာဖြစ်အောင်မှန်ညာအများကြီးနော်အေးသားမေမေနဲ့သားဦးက25နှစ်ပြည့်ဆိုတော့ဖျောင်းနိုင်ရ25နှစ်ပြည့်အောင်စိုက်ရလေဗျာမင်းဥပြန်လာရင်စားမှာပေါ့ကွာ။ဥပါပဲဘယ်ရောက်ပေါ်နေမလဲမင်း။မင်းမိုင်းတော့ရှောက်လိုက်နေပြီမှာပေါ့။ဟုတ်ပါဘူး။ဥကလုံတော့ဖြစ်မှာပါ။မဟုတ်ဘူး။ဟုတ်တယ်။လောင်းပါ။ဩမင်းတို့သားမင်းရောက်ပါလေကွာ။ဟာ။သားပြန်လာလား။ဟေးမင်းပြန်လာပါမှပဲဟိ။မင်းမရောက်သေးဘူးကတော့လေ။ဟောက်သားမင်းရောက်တော့ငင်းကြရတယ်ဗျာ။ဟုတ်တယ်။ဒီနေ့ကောင်းလို့ကားရမှာလည်းမဆင်းဘူး။လူရောဘာရုံးသား။哦，တားမောင်နှမနှစ်ယောက်25နှစ်ပြည့်မွေးနေပွဲလीကွာ။ဘာလဲ။တတိယဘွားပြန်မလာပါ။စိတ်ကတခုခုဆိုရင်အဲ့ဒီလိုပဲရောက်တာ။တကယ်ဆိုရင်တတိယတည်းရကြတာဘောကွာဒါမှမသားအမင်းရဲ့မိသားစုကဒီမှာပဲဟုတ်တယ်မလားကဲပါဘုန်းကြီးဝဲလေးကိုပြောပြောပါပါလေးနှွှဲလေးအောင်နော်သားနော်
干爹也累啥木事了？得叫些帮忙的嘛。哎，你干爹说啥呀？你，刘爹要打片，这马都打遍来打家的对啦。龙爷的那谁老多嘛嘞？哎，干爹呀！这妈我爷爷死死没死开嘞，哪里大事？哪里大？我毕竟什么都干，真的是我，都得死皮皮。这妈哪里大事？讲给你，这妈我妈是那么好，我比比见这妈大了，这妈没命给俺的，这妈也吃的阿了，这妈讲给我妈没帮给俺，对了，谁提给我们的玩具？苏丽亚告诉我，对的吧？你。这马老苏的，因为对你阿的路呗，我对顾大爷我来不会比比姐这么受伤的呀。顾大姐，刚有这马差比受伤还没有些呢，嗯，为了看这马，为了我追的呀，这马我赔钱的差，你说不嘛？这马嘛，偏偏是杨西柔两个阿对的。你怕他老大嘞？老奶奶，你这鬼怪家伙，怎么蒙上了？走走走，你有俺们舅妈不？哎，蒙上了嘛？你谁看见的了？谁闹骚啊？打俺那口看的哪里？没出来，我谁在那拉皮了吧？把你给拉了，妈刀，你穿三牛皮袄了不得？某年，爹，爹娘好命啊！你，这马先生嘛，你老命了，不吃这苦了，不，不要这苦了，不给他们姐姐嘛。啊啊啊！哪里？哎呀！啊！好命！我命了！我他妈的，怎么搞呀？我张姐娘嘞，听到没有？
จีนเป็นมือเปล่าไม่กล้ามือเปล่าเด็ดเดี่ยวจะไม่ปากแข็งซะหรอกถ้าพี่รักตะเคียนถ้าพี่รักตาลีก็สั่งเสียด้วยใจเราไม่ตันตัวยึดดันไม่ไหวตาเปลี่ยนไปแล้วตาลีก็เป็นคนเดียวกันลุ่มยาก ฮัลโหลอ๋อจรบัตรุบาอะกูเป็นเนี่ยเจ้าอะกูไปได้ชาวเนี่ยတွေ့လာတာဘာပါဖြစ်နေလဲအုံတော့မှာတွေ့ခဲ့ပြီအခြေဖြစ်နေတာတဲ့အခြေနေကတော့ဂေဆုံးရောက်နေပြီတဲ့သူအသက်ရှင်ဖို့အချိန်တိတ်မကြံတော့ဘူးတဲ့အသက်ရှင်ဖို့အချိန်တိတ်မကြံတော့ဘူး ဒါကျမကိုဘုရားသခင်ကပေးသနာ။ငင်းချမ်းရဲ့အသေးတစ်ချမ်းညရအောင်ရှိပါမယ်။အဲ့ဒီအတွက်ဦးလူချင်းလာတော့ကျမပေးတယ်။ခုပါလီနဲ့သူကိုတွေးအုပ်စုတူမဖြစ်ဘူး။ဘာချို့ပြောတာ။ငင်းချမ်းကလက်ခံတယ်ထင်လို့။ဘာချို့ရေ။ ဘာမြလက်မခံနိုင်စရာရှိလေ။ဟမ်။သူ့အသေးလူလေ။သူ့ရဲ့ခန္ဓာကိုယ်ကြီးကဘာမှအသုံးမဝင်တော့ဘူး။တည်ရင်ပြဖြစ်သွားမယ်ပစ္စည်းတစ်ခုအတွက်သူ့ထင်တယ်အပေးယူမလို့နိုင်စရာဘာရှိလဲ။အခုချိန်မှာအပေးယူသွားပြောလို့ကောင်းမှာမလား။ဝေဒနာတွေကိုပိုဆိုးအောင်လုပ်တယ်လို့ဖြစ်နေအောင်မယ်။ကျမတို့အချိန်ရမ်းရည်ကြည့်တယ်ခွတ်။ဒါလေးတွေ အချိန်မီဟုတ်လို့ပဲ။ဒါကျမသားတို့ရတာမရဖြစ်အခွင့်အရေးတခုတေးပေးမဲ့သူရှိတော့မှအဲ့ဒီအခွင့်အရေးကိုအမေအရာဆုတ်ခံရမှာဖြစ်။ဘုမဲ့လူကအယူဆုံးနေ ဘလောက်ရောက်ရွယ်ပေးကြမလို့ပါကျမသားတက်ကဒီပစ္စည်းတွေအများကြီးတန်လို့ရှိရတာပြီးတော့ကျမသူတို့ပြန်ရောက်မယ်နေနေဝင်ရတယ်တစိုးလက်ဆောင်ဆိုလေးကြီးကြိုက်ပါရှင့်များများပေးလေးခုအတွက်များများကြံ ဒီချင်းတရားလေဖြည်းဖြည်းမိတ်ထွက်လာပြီပေါ့ဗျာ။အားရှောက်တော့ကွာ။
မင်းဘာဖြစ်တာမှမဟုတ်လားစေအောင်တပ်ပြီးခဏလောက်နေတာတက်တာအောင်လို့စားပျက်စီးနေတဲ့ကျွန်တော်အသေးတစ်ချောင်းပြန်ကောင်းလာပါလေလားကျွန်တော်ယောဂအကြောင်းဆရာဝန်ကြီးမမေကိုစပြောတယ်ဟာကျွန်တော်တည်နေခဲ့တာပါကျွန်တော်တည်နေတယ်ဆိုတော့မင်းတိပါလေမင်းစိတ်မကောင်းဖြစ်သွားမှဆိုလို့ကျွန်တော်မသိကြအောင်ဆောင်နေခဲ့တာကိုတိတ်ချင်းတရားဆိုလားဘယ်လိုမျိုးလဲကို့အတွက်ကတော့ပေးခြင်းတရားသူညာချင်ဒုက္ခတွေနဲ့ပြည့်နှံ့နေတဲ့အခါခုလီတော့ဘာလို့မြောက်တဲ့သူလဲဒီမှာဟုတ်တယ်ကိုကတေချင်းတရားကိုသထားပြီးစီဒီဘူဒာနီဟောကူတာဆက်တယ်ကိုဖီနံကိုကျွန်တော်အတွက်ကတော့တည်ခြင်းတရားဆိုပြတ်တုံးခြင်းခုစကျွန်တော်အနာဂတ်ဆိုတာမရှိတော့လူတိုင်းရနိုင်မှုခက်ခဲတဲ့အောင်မြင်မှုဆိုတာကျွန်တော်ရတယ်ဒါနဲ့ဒီအချိန်မှာဒါရီကဘာမှတော့မဝင်တော့အဲ့တော့လည်းအားမလို့မင်းကဘွားတစ်ယောက်လုံးကံကောင်းလာခဲ့တာပဲ။ကျစ်ဆက်ပြီးကံမကောင်းဘူး။ဘယ်လိုသူပြောနေလဲ။ဒီအချိန်မှာကံကောင်းခြင်းကိုတော့ထိုင်ဆောင်။ယူရကြတော့ဘွားမှာသူတို့ချို့ကရာရာကိုလက်ခံကြတယ်ဘူး။အဲ့ဒီတော့သားတို့အတွက်တော့ပေးတယ်လို့များဖြစ်နေမှာလေ။ဘာတို့ကပြန်။ဒါသူတို့လေးတွေပေါ်မှာထားတဲ့စေတနာကိုပြမယ်။ရှင်းစင်းစားကြည့်။နတ်နာဆိုလေစိတ်ကနှံ့တာမဟုတ်ဘူး။သူ့သားဆိုလေတနာစရာမဟုတ်ဘူးလေ။အကျိုးလိုလိုညောင်ရင်လောင်းတာမျိုးတော့မဖြစ်စေချင်။ကိုယ့်ဘက်ကိုကြည့်လဲကြည့်လို့မဖြစ်ဘူး။ဒါသူကြီးလေးကိုလင်းဆောင်လို့တော့လို့တော်စမ်းပါဘာတွေလာပြောနေရလဲဒီမှာဒီအချိန်မှာလေကျမကောင်းတဲ့ဓာတ်တွေဘာတစ်ခုမှမရှိဘူးရှင်သိထားဘောကကဘာမီးလောင်တဲ့အချိန်မှာဘယ်သားကမို့မှမတနာနိုင်ဘူးရှင်းနေနော်ညီညာအတွက်အသက်ရှင်ဖို့အချိန်တိတ်မကြံတော့ဘူးဒီကြားထဲသူ့ဝေဒနာအတွက်ကောစိတ်ဝေဒနာရှင်သူ့ညီမလေးအတွက်ကောနောက်သူ့ရဲ့လူမမဲကလေးအတွက်ကောလူခင်ဗျာဘလောင်းများစိတ်ဝေဒနာပေါက်ခမိတွေတောက်တော်နေရှာမလဲဒီကြားရဲ့ကိုကြားတော်တော်ကျမလူကောင်းတယောက်ကိုလာနိုင်ချင်နေတာမဟုတ်ဘူးတည်သွားရင်အလဟတ်တက်ဖြစ်မယ်စီးတခုလာပြီးအလူခံရှင်မလို့အတက်စကားနဲ့ပြောလိုက်နောက်ဆုံးတော့လောဘကြီးတဲ့လူလေးကိုဆုံးပါပြီအာလာတဲ့မိဘကိုစောင့်နေလူကြီးကမိဘထဲကိုပြန်ဝင်သွားလိုက်တာဘယ်လိုမှပြန်ခေါ်လို့မရတော့ဘူးတဲ့ကောင်းတယ်ဒီလောက်လိုချင်တာရတယ်ထပ်ထပ်တောင်းမယ်ဟုတ်ကဲ့ဘာမိဘဆောက်ဘလူးရဲ့ရှေ့ကောင်းပါဝင်တော့ရှေ့တော့ဘလူးကိုလေအားလို့ချင်တာတောင်းမှာဟုတ်ဟိုင်မိလည်းလိုချင်တာတောင်းမယ်အားဘောပါသူတောင်းဟေးကဘူးကိုပြန်
ดีเลยสาวตาเอ๋สาวแท้นี่ตุ้ยดิกอดดิกอดกะบ่ต้องสั่งเงินอ๋อๆนี่เนี่ยสิล่ะอ๋อตู้ไม่สิฮู้ครับเปลี่ยนตัวเลยบ่จนตู้เนี่ยอูเลยบ่บ่กิษาสิเลยจม้าจม้าตู้ต้องมาเสียสิเลยตู้เปลี่ยนตัวเลยส่วนจม้าไอ้เนี่ยนี่คณะสั่งเงินอ่ะ ตะมีตะมีอ่ะอันนี้อยู่จังเลยนะอืมอืมจ้ะจ้ะอันนี้จ้ะจ้ะมาจับกันเลยตะมีอ่ะตะมีอยู่อันนี้เจอเลยเดี๋ยวมามาเป็นอย่างดีด้วยกูอันนี้ลาไปจังเลยนะอืมอุ้ยอ่ะอุ้ยอ่ะเดี๋ยวลูกตะโก ตอมเนาะอะอดีตไม่ติดหรอกเนาะตะมีอันติอยู่ไม่จําหรอกมาจิ๊นะตะมีจ้วยอันติเวลาดิสิไม่ได้อินนี่ดิอันนั้นดิอ๋อดิเจ้ามาซื้อเข้าตู้นี้ดิหรอป่ะตะมีใจมามาจ๊ะอย่างนี้อันติเวลาชิชิบามีนี่ดิเจ้าอันติเวลาเนาะจิจิมา ตาเนี่ยดูเชียวเว้ยนี่เป็นเพื่อนคนนี้ตาเนี่ยเป็นเพื่อนเชียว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 เช
你不能乱回答的，你怎么这样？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 你怎么这
เนี่ยอันดีเทนเลยไม่มีอะไรจะรอย้ายตัวอะไรจ้าอันดีลาไปเจ้ามันนะวะอันดีเลสเซอร์ลิวเลยอันนี้อะไรเป็นเพียงจุดเลยอันดีเลสเซอร์ลิวจีมาเปลี่ยวอะไรมีละมาตัวลีจีไม่มีอันดีมาเสียงมาก้องเพียร์จะน้องปูน้องเสียงมาก้องเพียร์ อะไรจะมุ่งเลยอันนี้กูเรียนตะกุดก็เนี่ยอยากลาบีทำมันเอาบ้างไม่ใช่ที่พี่เสียเนี่ยปัตตาบิดอเลยสิ่งที่มาเป็นลูกมังทาบันอันเดียวมองยิ่งยันอุปมาตัวลุงยิ่งรู้ตัวทาบิดอไม่ปิดหรอกเนาะอันนี้เนี่ยจะนอนรู้มองออกมาเนี่ยเวจ้า อันที่เอซีตะนาวมันยิ้มมาเนี่ยอ๋อจีบเอาไม่ได้หรอกมังงี้เจ้ากางเกงจะได้สูดดีใช่ป่ะอันนี้ซีเวลล์เลยแม่เนี่ยจะเล่าเนี่ยจะลงต่อไหมมันไม่ต้องว่ามันเนาะชอบจะนอนได้สายกางเกงปูยี่จีบ อันที่ตายแบบว่ายี่จีตัวแต่ช้าลุ่ยแบบว่าเลยยี่จีเลยสุดาอันที่คู่เราหน้าเลยล่ะบ๊อบบี้แค่ถามมองยิ่งใจอันที่อะไรลีอาโก้เวลุลุกูตากิสาวเวชีแรนเจนเดออาจารย์ผมมาพิชานัยนักเก็ตเช่นเช่นมารอมองยิ่งใจมาเลยตาตุ้มดีสิลาออกมาอันที่ข้าใจเนาะ อันที่เอฟฟิลิโอมีกูเจนซาดาบ้าบ้าตาที่อยากกูติดเชติมีที่อยากอยากมาเรียวมีคนเล่นในลิมิตอันที่ยังจีเก๋อันนี้ตัวมันเนาะอันนี้ตัวเราเองเองเล่นลากันจังเนาะโอเคอันนี้น้องขอจ้าอันนี้หายไปแล้วเนาะเสียช้า ที่จะได้อะไรเงี้ยนะที่อันนี้อ่ะยันบอกกองหนาเลยอันนี้อยู่จะเล่าอะไรช่วยไหมตาที่อยากกูเชติมีที่อยากอยากมาเรียวมีคนเล่นในลิมิต Andi Yomji. Nana. Yes. Tu kuen lo tena. Mama. Ngaru ri. Kuna andi kuen lo tena. Kuna andi ya, ya chora. Nana chite. Kono la, kono la. ฉันจีบฉันเลยไม่ได้ตายแต่เนี่ยค่ะที่เงียบหมดเลยไม่มีมาช้าวิจารณ์ฉันแย่ที่แย่ดูดิอ้าวหัว
ก็คิดดูสิแต่ละเมียไม่มาอีกเจ้าก็มาเนี่ยยีจิโหลาเจ้าก็ตะกาไปเว้ยเมียยัดสักแค่ล่ะเนี่ยเมียไม่ตั้งแค่ล่ะเจ้าโทรโทรไปมั้ย บาลูจีนี่แหละจ๊อกตีเลยดูจีนี่ล่ะจ๊อกยีเนี่ยอะแตนะโลกเค้าอยากจะอะแตนชิมโบรอดาซีเดโอคันซาไดโบเค้าจ๊อกแตนะโลกเดซีจาเดี๋ยวจ๊อกตีเลย เนี่ยบลูมีเลยเนี่ยพอดีหลุดออกไก่เลยป่ะดุขะမျိုးสูงอย่างเค้าเนี่ยไม่สวยขึ้นน่ะนี่กาวเกมาเค้าเนี่ยก็ไม่ออกอ่ะเจ้ากูเนี่ยเค้าเนี่ยหวานได้ด้วยพี่บวยเลยล่ะป่ะเนี่ยอย่าหวานได้เวลาพี่เนาะ ไอ้ตะเหมียมาตัวจ้านเนี่ยเนาะจิ้มหม้อชิมาชื่อเนี่ยปิสิเนี่ยอกลงอยู่ตัวได้เพียงไต่ท่าได้ช่วยตัวไอ้ช่วยตัวก็เนาะป้าย้ายไปแล้วชุบอยู่ตัวล่ะดีกว่ามาวินัยซ้าไหนเนไหนน่ะဆိုလို့ချစ်ဥပီနေမယ်ကျမအပြိုကြီးဆိုပေမဲ့ကိုဖြစ်စီကိုထင်းထင်းသိမ်းသိမ်းနေတတ်ပါလေဟဲ့ရှင်းပြီမဲ့ရှင်းပြီမဲ့ဟာတော့ရှိတယ်ရှိတာပဲရှင်းရှင်းရှင်းအာခေါ်လာပါ เฮ้ยเดี๋ยวงงจริงๆล่ะเนี่ยตัดแกยินล่ะอ๋อไม่เลยหมอบ่ะพยาธุโมโจผิดเนี่ยมาเนี่ยญาตู้ดอตัดลงออกดิเจ้าก็ห่อยโหลเปียงๆอัตถะขันเลยชิดิอ่ะเลยเนาะชิดิๆอ่ะโคตรพัดๆผิดตัวเลยนี่แหละก็อย่างนั้นเนี่ย ဒီပြောတာကြီးအာမန်တရားတွေအာလို့မန်တရားတွေပါမတ်ချူတယ်ဒါပေမဲ့ဒီမန်တရားတွေကိုမတ်ချူတီးခွဲတာမပါဘူးပါဠိမောင်ကြီးမင်းရင်ခွဲအောင်အော်နေလဲမင်းမိရတော့ကြားမှာမဟုတ်ဘူး ခုမေးမိရသေးုံမှာကွာဘယ်တော့ရာဘယ်အမေရောဘာမျိုးရလဲဘယ်တားကြီးပါဗျာပါလေဘာလို့လိုခဲ့တာလဲပါလေ ชื่อไม่ใช่เลยดูดูก็คงยุ่งเหยิงมาเลยเสียงมันก็ตาวดิซีนี่ตักกูเปิ้ลท่าตาวมาปุ๊บดิซีนี่ตอกหลุเลยตาเนี่ยเตยจะฉันเปลี่ยนก้าวน่ะมามองไม่ออกตาบ่มาพ้องกล้วยมานี่บาเนี่ยไม่ดีตากูตีไปวะ ตาเดียวอยู่เนี่ยมีบ่มาอาบะตะคูมาต้องมีเจ๊ตาเลยตาเลยอ่ะตาเลยไม่ถูกคงหาดิไปเก็บไปดิไม่มีบ่มาไม่รู้จริงตาไม่มีเลยอาบะไปเสียไม่รู้บ่ตาเอง ไม่รู้เนี่ยจะดูใจเนี่ยมาตายเนาะอ่ะไม่น่ามาใจเนี่ยจะมาดิจะได้มั้ยอ้าวดีกว่าไม่ชื่อหรอกเนี่ยตัวมันเนี่ยบ่รู้ไม่เสียมาเลยตายตายอยากก็ไม่มีอ่ะอยากก็มาบ่ตายตายเห็นไม่มี
จ้าให้ดูดูเดียวมาเดี๋ยวลูกใช่ไหมไม่มีบ้ามันเดินไหนบ้างดูว่าเดี๋ยวจะเจอดีแต่หน้าเป็นหัวเนี่ยลูกมาเดินไม่เหมือนเราไปชาจีซะถ้าเราไม่ได้จับเราท่าไอ้เต็มไม่มีไม่ได้เอาเสียมาบอกฉันก็รับไปแต่เมื่อเสียงมันพิเศษอยู่แล้วทำให้แม่ตาว่าไหมเนาะเนาะตาไม่ตาตาไม่ตาเชียวตายมีเสียงเขาหน้าทำมาท้องมันมีไปแล้วเช่นไรตาตีไปตีที่เราไม่ตาลุ่มยาวตาตาว่าไหมต้องเฉยเลยนะต้องตีมันต้องเฉยหนอสิ่งนี้มันต่อยตาเดือดร้อนไปรู้เรื่องไปเลยต้องว่าไหมตาไม่เสียข่าวนะทางมาตายจ้องมามาตาไม่สิ่งนี้ต้องมาต้องมีนะวีรนาถร้องร้องอย่าดีฉันไม่อยู่ตาต้องมีพ่อพยายามจะคุยกับดีดีแต่ไม่มาดีไม่ดีแต่เสียงเราวิ่งหนีสาวสาวตัวจริงๆต้องชีพีหลงละဖြစ်ပါဘူး။ညအေးပြတ်သွားလို့။ဘောင်းထဲမှာနည်းနည်းလေးလိုက်ခင်းဖြစ်တယ်။ချီးစွတ်တယ်။ဒါကျေးဇူးတရားမယ်ကိစ္စမဟုတ်သေးပါဘူး။ကျေးဇူးတရားမယ်ကိစ္စ။နောက်မှလာ။ဘာပြောတာလဲ။ခုချိန်မှာကောင်းကင်တရာလူကောင်းပကတိပြန်ဖြစ်သွားမယ်ဆိုအနည်းလို့ပြောတာပင်လေပြင်းမှာကုမဲ့သူမရှိပဲတယောက်တည်းလက်ပန်းကြနေလူကန်းကြီးတစ်ခုကိုရောက်သွားတယ်လို့မြင်ပေါ့ဘလောက်ထိဝမ်းသာကြည်နုပီတိဖြစ်မလဲมีคำสั่งจริงอ๋อ any a feeling อุซาบีตะแต่ลูซานี่แหละอันที่บัวมาเลยซงชุ่มนิดหน่าแกอ่ะดิอายอยู่ไอ้ซงชุ่มนิดหน่าแกอ่ะดิตาลิเตี่ยวแท้เนี่ยอันนี้จ้ากันแกอ่ะအခုဒီသားလေးပါဆုံးရှုံးရလို့ဖြစ်နေပြီဒီတကတော့အန်တီခံနေရှိမှာအန်တီမှာဖျားပဲအကူအမဲရှိပါတယ်ထင်းလို့ပါအန်တီအကူစင်ကျွန်တော်တရားမျိုးရှိပါဘူးเอาสุโลนะก้าวเงินโอเตอสาดูปูดาเลยจนเยอเตอูชูวาโดโจอ๋อหมอกดาดิหมอกดามองเงี้ยเยก้าวเงินอ่ะลิอันดิเยบัวมาနီလူလာလူအေးပါတယ်ဆိုတာအန်တီဝင်ခံပါတယ်ဒါပေမဲ့အန်တီစိတ်ချမ်းသာဖို့အတွက်မောင်မြင့်ရဲ့ဘဝကိုစစ်ထေးရမယ်ဆိုရင်အန်တီမှာဘယ်နှလုံးမရှိသလိုဖြစ်မှာပေါ့
ဘဝကိုစတိရတော့ဘာဖြစ်လဲရဲကျွန်တော်ကတေလူဖြစ်နေတယ်ပဲဒီပဲကျွန်တော်ကမကြခင်မှာလူလောကကြီးဘိုင်ဘိုင်ဆိုเนี่ยเมเนเจอร์มาบาเจซุกันเจซุซาชื่อหลูอันนี้ตีจิมาแล้วตีตีจิมาตีได้มั้ยนี่เจซุจิมาบอกมาชื่อนะอันนี้จนคุณแม่เกษาไม่ยอมทําพ่อพยาธิคินลูกเดียวแกวันหมอกปิ๋วชวนมุด้วยตะชาลูกเดียวแกอลงสนผิดต้องเนี่ยจนไม่เล่เลยพยาธิคินလက်တွေ့ကြကြစဉ်းစားမှာပါကျွန်တော်အသေးလှူတာပေါ့လက်မခံခြင်းဝဲထားကောင်းရင်သေရမယ်ဖြစ်ဘူးအဲ့ဒီလက္ခဏာဘာပဲပြောပြောကျွန်တော်ကတော့သေရမယ်ဘာပဲကောင်းရင်အတွက်ကျွန်တော်ရဲ့အသေးကိုဖူတယ်ဆိုတာทางบัวด้วยกู้ดูจะจําครับจนกู้ดูอยู่ในเคสอ่ะอันนี้ก็บาไม่รู้งี้กูตากองอยู่ด้วยมึงပြောด่าเอาละคันได้อันนี้ตะยะเสียอ่ะหยอดจนพอญาติแกเนี่ยคุณน่ะมันไม่ถูกด่าด้วยบาเลยเนี่ยแต่ที่ฉันน่ะด่าเดียวตะโกนด่าด่าเดียวก็มีชื่อสุสัตว์อ่ะสิญาติแกကောင်းပြီမင်းဆန္ဒသိပြင်းပြနေဆိုရင်အန်ဒီလက်ခံပါဒါမဲ့အန်ဒီအယူသမားကြီးပဲတော့ဖြစ်ချင်တယ်တခုခုတော့ပြန်ပေးချင်မင်းပါလို့ချင်တယ်ပြောသာပစ္စည်းချင်းလဲလဲလုံနေမှာမေတ္တာတရားချင်းပေါင်းကူးနေတာကျွန်တော်နဲ့ပတ်သက်တာတယောက်မှထားတယ်ပြီးခင်မေတ္တာစိတ်အနည်းစီမပြင်းနေရတယ်ဒီနေ့ကြားတယ်အဲ့ဒီဘာမှမသိဘူးအဲ့ဒီဘာမှမသိဘူးဒီဝမ်းနေတာပဲသိရဲ့ဒီဝမ်းနေတာအဲ့ဒီဘာလို့ငိုနေရလဲတကယ်ဆိုအဲ့ဒီပျော်နေရThank you.
ဖြစ်လို့ဟန်ဆောင်ပြီးဘုံနေရတယ်ဗျာမျက်ရည်ဆိုတာရှင်တွေကကြလာတဲ့နှလုံးသွေးဆက်တွေတဲ့စိတ်မပူပါနဲ့အမေတိတ်မကြခင်မှာကျွန်တော်အတွက်နဲ့အမေရဲ့နှလုံးသွေးဆက်တွေတကယ်ကြလာရတော့မှာပါတောင်းအင်းနေကြပါဘူးလာရဲ့အိမ်ကပါသူတော့ကနေသူဆိုတော့ပြန်လာဆိုနေဘူးလေကိစ္စမရှိပါဘူးနောက်ဆိုရင်တော့တာလီစိတ်ချမ်းသာတာနဲ့အိပ်ပျော်နေမှာပါညဉ့်ညံ့တော့တယ်ပါတယ်လေသူ့အသေးကိုလှူမယ်တဲ့ဟုတ်မကြောက်ပါပြန်ပြောလိုက်လေမယူရက်ပါဘူးပါညာတော့ပြောရသေးတာပေါ့ကိုပါထူရင်ဒါမဲ့ကျမလည်းဒီခွင့်ရင်းကိုစောင့်နေတာအဲ့တော့သူပြီးကြင်အောင်ကျမမှာမြည်ရည်လေးပါကြီးကြာပြီးအတင်လို့ပြနေတာသူ့ဘုံမချူချက်ဆက်တာတော်တော်များနေပါဦးရက်ဆက်တာလေကိုပါထူပါလေကျမအားရတယ်မစိုက်တာကျမအဲ့ဒီငင်းချာပရင်းကျူမှာယောဂနဲ့နေသိမလားညသိမလားဖြစ်နေပြီ။ဟာ။ကိုညင်။ကိုညင်ကောက်ဖြည်းဖြည်းမောက်ပါဗျ။ဖြည်းဖြည်းမောက်ပါဗျ။တားရင်ရောက်ပြောတာပါကျမတော့အဲ့ဒီကောင်လေးကိုတဖြည်းဖြည်းနဲ့တန်ရုံစင်ရှိလာတယ်လို့ပဲအနေနီးလို့ဖြစ်မှာပေါ့လေကျမလေအကောင်လေးကိုမြင်တာရှင်ထဲမှာတမျိုးပဲခံစားရတယ်ဘာနဲ့လာသလိုလိုအမားတခုခုကိုချူးလုံမိလို့နားပဲရနေသလိုလိုတမျိုးပဲဘလို့ feeling မှမသိတာဒါဆိုရင်လည်းဒုက္ခလန်ချက်ကိုမချိုလက်မခံနဲ့ဘယ်ဖြစ်ပါမလဲကိုမထိုးရဲ့ဒီရတော့ရခဲ့အခွင့်ရေးယူလက်လွတ်အဆုံးရှုံးခံလို့မဖြစ်ဘူးလူဆိုတာလေကိုရင်ထဲမှာဘာ ड़ी ရှိနေရှိနေအရာရာဘုရားသခင်ရဲ့အလိုဆန္ဒတိုင်းမဖြစ်ရဘူးရတယ်ဆိုပြောဒါဆိုခင်ဗျာမှားနေဟဲ့ဒီပါရီကျုပ်ကိုလဲရှင်နေခင်ဗျာဘာတော့လဲဒီလိုလောက်อ่ะမြင်မှာအသက်ဆက်ရှင်ကိုခင်းရှိတာပဲအဲ့တော့ဘလို့ပါဦးခင်ဗျားကတော့ကျုပ်နေတယ်ချင်းခင်ဗျားအဆောရှောင်းမှာကျုပ်ကဆက်ရှင်လာတယ်ဘယ်မှာဖြစ်နေလဲလက်နားလေငါမင်းအတွက်အနစ်နာခံတယ်လို့
你要把皮肉就把你的皮肉切掉，那嘛，皮肉就是，把你的切。 俺苦表没事到，没得心。猪我们表吧，明熬的。好。啊。刀砍秋地。 答应，呀，没来没打，俺来没打，大妹，大概的不话讲了。 明呀，血往往马散，血从改变了几个，俺了，一百个不完呢，新娘干的没几个，今朝罗，俺们娘没落过呀，不过苦叫他的，他家的心啊。 是了，我年年得罪你了，是。他说：“这孬啊，没打完路，看明把路碰掉了。我老毛他妈两个明天送别开。” 送别开来送马路，都把那嘛路俺都新来的都跑呗。俺路路小路里那不都俺爹把他去嘛嘞？谢谢你表啊！没啊，俺路毛他妈的我眼皮都不摸开了。叫我小，叫老王不小我名啊？俺没办法。哎，俺路也新的马路。 没没来吃着，不当我对面的太阳眼里，哎，对酒变色不熟了，俺我也眼睛都洗不净，可俺跑路去了，俺路我抓狂不断，能送路我们路。 我也能送去小姑子。滴滴滴滴滴滴滴，烈寒风，没风干米子。 百万，一夜是送别开的，八千，没单不记录哪里，答应他，那是心不断，没送别开的八千，带着钱。
ေးပါဖြစ်သွားပထမတော့ကောင်းစားနောက်တွေ့ရင်တွေ့ရင်ချက်တာဒါလုံးမတိုင်းဘူးဘောပါဘောရတာအဲ့ဒီချိန်မှာလူတော်ကမှကြံခဲ့တယ်ငါကြီးစုတဲ့စိတ်နဲ့ခံစားတဲ့သူလုတ်ခဲ့တဲ့အာဟုသူကျေခွေတဲ့စုံစားမရှိတဲ့နောင်ရနေတဲ့ကွဲနေမဲ့အမေငါကောင်းကင်ပေါ်မှာနေလူလေးနဲ့ပြီးတော့ရတဲ့ခံကြည့်နေမဲ့ကွာเนี่ยเต็มบ้าเลยกูเนี่ยฮะตรงนั้นอะไรขะเนี่ยเต็มบ้าแล้ววะจุกก็ขะเนี่ยรู้มองมามามีบ้าเลยล้ําบ่ส่งติชคันเรียกอยู่ดีเมียจมูกมีความเมกีขอวิมุสาจบดีบวะดีเฉยนี่ที่อย่างอเมียจ้วยมวยสอดชอမင်းကြီးစဘလောက်ရမယ်ကျုပ်ကဒီလောက်ကျေးဇူးတွေများတဲ့အမိကျုပ်ပဲကျေးဇူးကံပါအမေစိတ်ဆင်းရဲခမရအသေးလူကကျုပ်ပဲလက်ခံကျုပ်ကလည်းကျုပ်တည်ခံမှုချင်ဟုတ်ရတယ်တီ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 စမိဘကိုလိုက်အမီးရဲ့ဝီဇာကဒီမှာမှဝမ်းနေနေပါအမီးသာမတည်တခုရုံးသာအသေးဥပ္ပယခုနေကြမင်းသိမ့်ဝမ်းတော့ဟောသူဝမ်းနဲ့လွယ်ပြီးရခဲ့ရတယ်တာရင်တီးခွေချက်ကျွန်တော်တက်ကျေးဇူးတယ်ဟုတ်ကျုပ်ကကောင်းတယ်ဘဝအရှောင်းအကြည့်လို့လေเอ็บโทรมาเปลี่ยนมาเยอะเอากรีไปหาที่มาบุญเนี่ยขะม้าเปล่าจกอ่ะอเมอตัวตันโมจีอาเดียวพิชิพิกแกแต่แม้เมยชินเนี่ยมาลุ่นเนี่ยกั่วละเนี่ยอาซาโดคันแกอ่ะล่ะเปียอเมียตุ้ตวยเยตายอยู่อเมียแกเลยกั่วตุ้เนี่ยตวยตะซ้ํามาหมดเลยจกตะโกวะตะกูก็ตองไปเช็คแกล่ะเปียသားသမီးကိုစွန့်ပြစ်တယ်ပြီးပါလေ
တင်နာစီအကြောင်းပြတဲ့ကိုရှင်းကြလာပြီ။ခင်ဗျားတို့ပေါ်တော်မနဲ့အောင်ကြောင့်စုံပြစ်ခဲ့တယ်ဆိုတာလေ။ခိုင်လုံတဲ့အကြောင်းပြတဲ့အမိမရှိမှာပဲ။ဒီကိစ္စကိုပြင်ပြစ်တယ်။ခဏမပြောရင်ကြောက်တာတော့။ဟဲ့။ဘယ်တော့မပြောလို့ပြောနေ။ကြိုင်းနာမပြောခွင့်တော့မှမဟုတ်။အားလုံးမပြောပါနဲ့။အမှန်တရားဆိုတိတ်တော့ရတယ်ဒီစီမှာ။ဟဲ့။ကောင်းပြီမဖြစ်ပါဘူးဒီနေ့မှမမရှိတော့ဖြစ်ပါဘူးဒီနေ့ကဒီနေ့ကောင်းကြည့်နော်တောင်းဝင်နေတဲ့ခွဲစိတ်ကနေဘယ်သူမှဝင်ထမ်းလို့ပါတယ်တောင်းမှပါတယ်နော်ဝင်လို့မရလို့ပါဘာဖြစ်ဟမ်ရှေ့ရနေလာပြီးကာစီကာစီနေဖယ်စမ်းမနေငါ့ကိုတော့ဖျောက်အောင်မလုပ်နဲ့နော်တကယ်ဝင်လို့မရလို့ပါအန်ဒီရဲ့ကျွန်တော်တောင်းမှပါတယ်နေဝင်လို့မရလို့ပါဘလို့မဝင်ပါပဲအာရစိတ်ပူမရဘာဖြစ်တန်းခါရစိတ်ပူမရလို့ပါအန်ဒီရဲ့ကျွန်တော်တောင်းမှပါတယ်နော်တကယ်ဝင်လို့မရလို့ပါအန်ဒီအန်ဒီအန်ဒီအမေရသူ့တွေ့ရတာကိုမရခဲ့တယ်သူကသူနဲ့တွေ့တဲ့စာမောင်တော်နဲ့ကြောက်ကိုတော့ဘာတကူတော့ပေါက်ပြီးချက်ခဲ့တာဗျာဒီတာတစမမပါတဲ့လူတယောက်ကိုတော့အမေဒီလောက်ချစ်နိုင်နေရဲ့သားနဲ့ကိုသွေးတားဖြစ်တဲ့ကျွန်တော်တို့မောင်နှမနှစ်ယောက်အမေဘာလို့စွန့်ပစ်ခဲ့ရတာလဲမေးအဖေလင်းနေကိုကျွန်တော်ဘယ်လိုနားလဲရမလဲမေးဦးလေးတို့စကားနည်းနည်းပြောကြအောင်တကယ်တော့မင်းအဖေရအိမ်တော်ရှိရတာနဲ့မင်းအမေကိုကြောရရကြံခဲ့တာအဲ့ဒီချိန်တော့မင်းမေရနာမည်ရစပါလင်းကောင်မပေါ်ဘဲနဲ့ခလေးမွေးလို့ရှိရင်သူများတွေးကွက်ပလက်မျိုးပြီးဘဝတက်လန်ထိခိုက်လိမ့်မယ်လို့မင်းတို့ဘာယူဆတယ်အဲ့ဒါကြောင့်မင်းတို့ကိုမွေးပြီးပြီးချင်းစွန့်ပစ်ဖို့ဦးလေးကိုတာဝန်ပေးခဲ့တယ်ဦးလေးအနေနဲ့ကမင်းတို့မောင်နှမနှစ်ယောက်ကိုစွန့်မပစ်ချင်မယ်နဲ့စွန့်ပစ်ခဲ့ရတာပေါ့ဗျာအဲ့ဒီလိုစွန့်ပြစ်တာအမေတဘောတူရဲ့မင်းတို့မိခင်ဗျာအမွှာနဲ့ရောက်မွေးရဆိုတာသူမသိလိုက်ချာပါသူတိတာကမွေးပြီးပြီးချင်းဆုံးတာပဲဒီလိုပဲလွယ်လွယ်ကူကူယူလိုက်တာမင်းအဖေကတိတဲ့လူတွေရဲ့ပါဇက်ကိုငွေနဲ့ပေါက်ပြီးပိတ်ပစ်ခဲ့တာဟုတ်သူ့ကိုဘယ်သူကမှအဖြစ်မှန်ပြန်မပြောခဲ့ကြဘူးဒါဆိုအမေဘာမှမသိဘူးမသိပါဘူးသူ့ရင်သွေးနဲ့ရောလူလောကကြီးရှိနေသေးတယ်ဆိုမင်းတို့မလုံးဝမသိဘူး
တဲ့ထားလို့ဘာလို့အခုမှလာပြောနေလဲမင်းအမေနာကြည့်တဲ့စိတ်တွေနောက်ဘဝတည်းမသွားစေချင်လို့တော်ပါတော့ဗျာခင်ဗျားတို့သိရက်ဆက်တယ်ခိုင်းတာလုံးဝလည်းဘာမှမသိတဲ့လူခင်ဗျားတို့ရောက်ကြုံမေးကိုမုံမုံခဲ့ဟောခုကြတော့မေကူနဲ့ဘာမှမသိဘူးသူ့ကိုယ်နဲ့အလိမ့်ခံနေရတယ်ဦးလေးကိုခွင့်လို့ပါခင်ဗျားတို့လူကြီးတွေမိုက်မဲခဲ့လို့လူငယ်တွေဘဝတွေကမောက်ကမောက်ဖြစ်ကုန်တော့ဒီတိုင်းခွင့်လို့တကယ်ဆိုခင်ဗျားတို့ကဒီတိုင်းနဲ့မထိုက်တဲ့လူမောင်ငင်းညာအပြစ်ပေးမယ်ဆိုရင်လေစိုက်တဲ့အပြစ်ပေးပါမောင်ငင်းညာပေးတဲ့အပြစ်ကိုဦးကြည်ကြည်နက်နက်ကြီးခံယူရမယ်ဦးလေးဒုက္ခတဲ့အပြစ်ပြဦးလေးကိုကျွန်တော်အပြစ်ပေးတယ်ဦးလေးကျွန်တော်ကတိတခုပေးပါခရီးဟောင်းညံ့ရဲ့အထိပယ်မရှိလိုက်တာဒိတ်ပဲရှိသာတို့မိသားစုနောင်ရည်တွေမင်းမစင်သားဘူတော်ရရှိပါတယ်ခန့်ခွဲတက်တော့လည်းတက်တော့ပါတယ်မချောနေတာရယ်ကျမဘာမှမဖြစ်ကျမတော့ကျမရစိတ်ပူတာစိတ်ပူရင်ဘာမှမစိုးရင်ပါတယ်မချောတာနေတာအောင်နေပါကျမတာနေကောင်းတာတည်ချာတယ်နော်နေကောင်းပါတယ်နေကောင်းပါတယ်ပဲရှင်စိတ်မကူရနဲ့မချောဘာအတွက်ကျွန်မဆုတောင်းခြင်းနဲ့ကျွန်မအင်ပြန်မယ်ကျွန်တော်လက်ပုံပေးမယ်လေရှင်နေခဲ့ဘောင်းညံ့အန်တီကိုလိုက်ပို့ပြီနော်ဟုတ်ကဲ့ပါကိုဘာထောဗျာသာနာနေရှင်ဘယ်မှမသွားအောင်နော်ဟုတ်ကဲ့ပါဟုတ်ကဲ့ပါဖြစ်လာ南上来了
ဆောင်းစားခဲ့ရမေလက်နဲ့နေဖက်ကျွေးတဲ့ထမင်းတလုံးကျွန်တော်စားခဲ့ဦးပါကျွန်တော်လူဖြစ်ရချူနှက်ပြီးဟောအမေရဲ့အမေနှုတ်ပြတာလို့ခေါ်မဲ့တောင်းတယ်ကျွန်တော်မကြားကျင်တော့မင်းရထမင်းလို့ရင်ထမင်းဥပြင်မှာရှိတယ်နော်
ပြီးတော့လိုရာရှိရင်လည်းဟိုမိဖို့ထဲမှာမတ်ညိုလို့ရှိတယ်။အပြည့်လိုက်ကြားလာ။နော်။ဘာဖြစ်လို့လဲဆို။တာဆိုရဲ။အဲ့ဒီစကားတခုအတွက်မေရှင်ွယ်ပက်လက်ခံစားနေရဆိုလို့ကိုယ်တော်ရှင်ဘုံကျေးဇူးတရားတော်များဖြင့်ယုံကြည်ခြင်းများညပြီးတော့ကိုတော်ရှင်ဂရုဏာတော်ဖြင့်အပြစ်သားများအပြစ်မှာလွတ်တော်မူပါကျွန်ုပ်ဤသားလေးခံစားနေရသည့်ယောဂဝေဒနာအပေါင်းဒုက္ခဆင်းရဲအပေါင်းတို့မှာအမြန်ဆုံးလွတ်ကင်အောင်ကောင်းချီးပေးတော်မူပါကျွန်ုပ်ဤသားလေးဘဝတလျှောက်လုံးသာယာငြင်းချမ်းအေးမြပြည့်စုံပါစေဒီဘဝမှာအမြင့်ချစ်တဲ့သားတယောက်ချစ်ခွင့်မရခဲ့ပြီပဲ။ဘဝရကြိုက်တော့အမေရှင်ပဲပါခေါ်လာခွင့်ရတဲ့သားတယောက်ချစ်ပြီးအသေးအမေရ။အမေအားကိုးတော့တဲ့သားတယောက်ဒီနေ့တဲ့တရားတစ်ခုပါကျဆုံးကြမယ်တော့ပြီနော်ဘေးကခေါ်ဝင်မရှိခဲ့ပေမဲ့ဒါမျိုးသိမ့်ချပါလေဘေးဒါအမိုးကြီးဖုန်းခဲ့တဲ့အမေကိုဒါကိုရဲချစ်တော့ပါပြီဘေးဟေးဘဘကာယကဝစီကပတော်ကတို့တဲ့ဒီပါခဲ့ပြီးတာနေတော့တော့ခုတော့ပါဘူဆောင်းဆောင်းဘုံတော့ဒီချာချာလုပ်ပြီးလေWhat about my name?
ချင်ဘူးဒီအချိန်ဟာကျွန်တော်ရဲ့အားငယ်မှုတွေကနေလွမြောက်ချိန်လေးပါပဲဘဝရဲ့အဆင်မပြေမှုတွေမကျေနပ်မှုတွေအမျက်ဒေါသတွေကိုရှော့ချလိုက်တော့မယ်အမေကိုကလဲစားချေတဲ့အနေနဲ့ဖုန်းလည်းမဆက်တော့ပါဘူးကျွန်တော်ဟာအမေရဲ့သားပါလို့လည်းပြောတော့ပါဘူးဒီဘဝမှာအမေရဲ့အချစ်တွေကိုပုံအပ်ဖို့ကောင်းခင်ဆိုတဲ့သားတယောက်ရှိတယ်ဆိုတဲ့အသိနဲ့တည်းအမေပျော်ရွှင်ပါစေအမေရဲ့အမေပျော်ရွှင်ပါစေအမေပျော်ရွှင်ပါစေအမေပျော်ရွှင်ပါစေလုံးချမ်းတန်းသောနောင်တရိုင်းများလို့နာအားရခတ်တဲ့ကကြမစိုးရဲ့နေများကိုမြေပေါ်မှာမရခတ်ရေဆိုင်တိုင်းထုံးလိုက်မယ်တကယ်လို့များမေသာနာနာရှိရနေနာမမကြောင်းယွန်းတော်ပါအရာရာငြိမ်းချမ်းသွားမယ်နာစွာနှွေးထွေးလွန်သောဝါလေးတစ်ခုဖြစ်သွားမယ်ပျော်ရွှင်သာရလာသောဘဝရဲ့ပန်းတိုင်းအောင်မြင်စွာပြီးပြေလွတ်သွားမယ်အမေကျွန်တော်တို့နာနာရှိนูเนี่ยจิมยาเนี่ยอาญาแลเปดอะซอมซามะทออนันตกายเวอารุเมตะเนเนรอตรีมิญอลีลอทาดิตะเกบาเมยะซอมเม